Hello, hello. Minglawa. Hello, my Minglawa. Say the name, Mila. Pipa, we are MC Dwell, and Lako, and Little Mamita Jajima. The name are Jonago, Peko, Pedro, and MC Dwell, two name, Chidu, Mia, Timare. John Dinema, Layamia, we be met Jawi, Lebe, Tishi, Dwabi, Suroga. Dinema, Jama in a Bata Bido, my Lysare, the Ribanella Bale. Jama in a Bata Bila Sare, the Ribeno. And all. Tini, Poma Suicharo, Nisan in a Patate, a Jongyari, Aumina, Nilan, a Patate, a Jongyari, good Timbia Pide, Tamadini Magacharo, Comedy to Kuha Tokum Pitin in a Tupara, how the hell? And he took only a Jongu, General Guranga, let do it those video, Tini Jama Ilegonare, Jama Ibingu, Yishima, Machima Pip, Tonsu Lagare, BC Musabe Pibare, and all Dinema. ကျွန်တော်ကို မိတ်ဆက် ပေးခဲ့ တဲ့ အလိုင်း ရဲ့ နာမည် လေး ကို လည်း မိတ်ဆက် ပေး ခြင်း ပါတယ် ကျွန်မ နာမည် ကတော့ နေထလင်း လို့ ခေါ် ပါတယ် အခုလို မျိုး ဆက်ဆက်မော ဆိုတဲ့ စီးပွားရေး ခွင်လန်း ကောင်းတဲ့ မိတ်ဆက် ပေးခဲ့ တဲ့ ကျွန်တော်ရဲ့ အလိုင်း ကတော့ ကို နေစဉ် ရှိုင်း မဲ့ ဖြစ် ပါတယ် အလိုင်း ကို ထူး နေမှာ ကျေးဇူး တင် ပါတယ် အပလိုင်း ပါဝင် ခေါင်းဆောင် နီးပြား တွေ ဖြစ်ကြ တဲ့ မယူရာ လွင် မဆူလိုင် ဝင် ပြီးတော့ မှ ဆက်ဆက်မော စီးပွားရေး ကို လုပ်ကိုင် နေတဲ့ အလိုင်း စင်းစင်း ခေါင်းဆောင် စင်းစင်း အားလုံး ကို လည်း ပဲ ထူး နေမှာ ကျေးဇူး တင် ပါတယ် လို့ ကျွန်တော် ဒီ နေရာ လေး ရဲ့ ပြော ခြင်း ပါတယ် အဲ့တော့ Alo Sindhi Pini Bila Pibabi, you know. Shaton Lebeplin, Matahuda to Rio Bala. I go on Tahuda, no? How be? Yamuda to Opala? How be? Didn't Shaton Lebeplin, Yawana to Banao Chile? Oh, I'm Yahi, no? Take a Yawana, no? To me, I don't look like my town, no? Take a Yawana, how they ho? How be? That's all ye. မယောင်းရတဲ့သူတွေကလက်ထောင်ကြီးပါဦးလက်ပေပါပဲဟဲ့နော်လက်ပေပါပဲယောင်းရတဲ့သူရောမယောင်းရတဲ့ဟုတ်ပြီဒါဆိုရင်တနအိုင်ဝင်းကျင်လောက်မှာဒီနေ့အကြောင်းအရာကိုမျှဝေပေးမှာဖြစ်ပါတယ်နော်အဲ့တော့ဟုတ်ပြီဒါကတော့ square plate လို့ခေါ်တဲ့ကျွန်တော်ရှားဆောင်လက်ပတ်ပလင်းရှားဆောင်လက်ပတ်ပလင်းကကြတော့လူတိုင်းလူတိုင်းအတွက်တောက်သုံးသင်းတဲ့အရာလည်းဖြစ်တယ်လို့ကျမ်းမာရေးလိုက်စားတဲ့သူတွေက ဥမာကြီးရှိတဲ့သူတွေပါလားမပါဘူးဥမာကြီးလူတိုင်းရှိကြရယ်နော်ဥမာကြီးရှိတဲ့သူတွေနေနဲ့ကျမ်းမာကြီးလိုက်စားဖို့ဆိုရင်နေ့စဉ်ပုံမှန်သုံးဆွဲနေကြဒါတို့လုံးကြုံပစ္စည်းတွေကိုပဲသုံးဆွဲနေလို့မရပါဘူးကျွန်တော်ကျမ်းမာကြီးလိုက်စားတဲ့သူတယောက်ဆိုရင်အစားတောက်ကလည်းအရေးကြီးသလိုအနေထိုင်အသွားလားအတောက်အစားရေအစားစင်ကြင်ရတာဖြစ်ပါတယ်နော်အဲ့တော့ ပီးစလဲဆေးကိုလဲတောက်လို့မရဘူးကျမ်းမာကြီးမကောင်းဘူးဆိုလို့ချင်းလဲပဲ150ခုစေဖို့ကုပေးပါဆိုလို့ချင်းလဲဒုံးဒီကုပေးလို့မရအောင်เนาะအဲ့တော့ဆက်ဆက်မောကုမ္ပဏီကနေပြီးထုတ်လုပ်ထားတဲ့ရှားဆောင်လက်ပတ်ပလင်းကိုကျွန်တော်ဘာကြောင့်ဒီနေ့ဒီချိန်ဒီဆွဲဆွဲမြဲမြဲတောက်ရတာလဲဆိုတော့ကျွန်တော်အစာရင်ယောဂါရှိခဲ့လို့ပါအစာရင်ယောဂါကမှကျွန်တော်ကဥမာကြီးလမ်းเจ้ามาအတက်ပေါက်ခဲ့တ
man ne ka ja ro asain yo ga sa bi swae da bo sa bi phit la ne a chei ma nga la jaw 6 la law thi jano paw man english zee de ko bae taw de sia win ne twa bi pya bi taw de ka ma sia win ga ro di chan ma yee ko pyaw si jin ne so yin asa chaw sa apu sat di chaw sa lo jano ko byaw de asain yo ga phi bu de tu de ti lai ma no a ro asa chaw sa apu sat chaw sa lo do byaw de da mae yee ee ee taw le ma ya bu khala paw taw de pat si taw de so yin aku taw lai de 9 minute ma ja au ခဏလေးပဲ तू ကလိမ့်လေးလေးလေးနဲ့တက်လာပြီးတော့မှတကိုယ်လုံးကိုဆွဲဆုပ်ထားလို့မျိုး तू ကခံစားရတယ်။ဒါကြောင့်မို့ကျွန်တော်ကဒီပုံစံတိုင်းဆက်သွားနေတော့အဆင်မပြေဘူး။ကျမ်းမာရေးစောင်းချောက်ပေးတဲ့ပစ္စည်းတွေကိုလိုက်ပြီးဆရာဝန်တွေကမေးတော့လည်းပဲဆရာဝန်တွေကဟိုသွားပြီးခွဲပြီးတော့မှကောင်းတယ်ပေါ့။အဲ့ဒီလိုနဲ့ကျွန်တော်ကျမ်းမာရေးကိုထပ်ပြီးထပ်ပြီးတော့ကုတာရင်ကုတာရင်ကုတာရင်နဲ့တနှစ်ဆိုတဲ့ဝင်းကျင်မှာပဲကျွန်တော်ဥမာကြီးထပ်ပြီးအတက်ပေါက်။အမြင့်မပြတ်ဘဲနဲ့အတက်ပေါက်တဲ့အခါမှာကျွန်တော်ဆရာဝန်ကိုသွားပြတဲ့အခါမှာဆရာဝန်ကရရှိင်းပေးတယ်ကျွန်တော်ကိုဆယ်လားပိုင်းမှာကျွန်တော်ကိုလာပြီးတော့ဒီအတက်ကိုခွဲဖို့ပေါ့ခွဲတဲ့အခါမှာသူကတင်းရရာနဲ့ချီပြီးတော့မြန်မာငွေနဲ့ဆိုပေးရမှာဟုတ်တယ်ဟုတ်ထိုင်းနိုင်ငံဆိုတရားစည်းကြီးတယ်ဆိုတော့မဖြစ်နိုင်ဘူးမဖြစ်နိုင်တဲ့အချိန်မှာကျွန်တော်ရဲ့တငယ်ချင်းကကျွန်တော်ကိုဆယ်လားပိုင်းမကုန်ငင်မှာကိုလာထဲမှာပဲကျွန်တော်ကိုဒီဆက်ဆက်မောရှားဆောင်လက်ပတ်ပလင်းနဲ့မိတ်ဆက်ပေးခဲ့လို့အဲ့ဒီအမြင့်ပါပြတ်ပြီးတော့မှဒီနေ့ဒီချိန်ဒီကျမ်းမာကြီးကောင်းတာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်ဒီချေဒီချိန်ဒီ
ကျွန်တော်မိတ်ဆက်ပေးတယ်ရှားဆောင်လက်ပတ်ပလင်းကိုအဓိကထားပြီးမိတ်ဆက်ပေးတယ်ဘာကြောင့်လဲဆိုတော့ကျမ်းမာရေးကောင်းမှလူတိုင်းလူတိုင်းအလုံးလုံးနိုင်မှာကျမ်းမာရေးကောင်းမှတဝင်းစာပဲဖြစ်ဖြစ်တထွာစာပဲဖြစ်ဖြစ်ရှားနိုင်မှာဟုတ်တယ်ဟုတ်အဲ့တော့ကျွန်တော်ဒီနေ့ရှားဆောင်လက်ပတ်ပလင်းနဲ့မိတ်ဆက်ပေးခဲ့တာဆိုလို့ရှိရင်လည်းပဲဒီလာတဲ့ထဲမှာပဲအခုဆိုလို့ရှိရင်အလုံး20ကျော်ရောင်းရသွားပါပြီရှားဆောင်လက်ပတ်ပလင်းနော်အဲ့တော့ကြည့်ကြရအောင်ရှားဆောင်လက်ပတ်ပလင်းနဲ့ပတ်သက်ပြီးတော့မှဒီပစ္စည်းတွေကိုကိုယ်တိုင်သုံးဆွဲခဲ့တဲ့သူတယောက်ဖြစ်တယ်မလို့နော်စလိုက်မုံလေးညီတခြားလောက်โอเคအဲ့တော့ဒါကကျွန်တော်တို့ရဲ့တနေ့တာရဲ့ကျမ်းမာရေးကိုတိုင်းထွာတဲ့အနေအထားမျိုးကိုကျွန်တော်ကဒီဥပမာလေးနဲ့ပြထားပေးတာဖြစ်ပါတယ်ကျမ်းမာရေးကိုလိုက်စားတဲ့သူတယောက်အနေနဲ့ကျမ်းမာရေးကောင်းလာဖို့နေ့စဉ်နေ့တိုင်းကိုယ့်ကိုယ်ကိုစမ်းတက်လေးရှိတဲ့သူဆိုတော့အယံရှားပါပါတယ်ဟုတ်တယ်ဟုတ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှနေ့စဉ်နေ့တိုင်းကိုယ့်ရဲ့နှဖူးလေးကိုလက်ပေါ်တင်ပြီးတော့မှအသားတွေပူနေလားအသားတွေအေးနေလားတို့ဘိုက်ကောကောကောင်းရင်လားနှစ်ချက်ကလေးတက်ပြီးတော့ဘလူးအားနေ့စဉ်နေ့တိုင်းစမ်းတက်လေးရှိလဲမရှိပါဘူးเนาะမရှိပါဘူးအဲ့တော့နေ့စဉ်နေ့တိုင်းကျွန်တော်တို့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှအပြင်မှာတော့အခုမျက်နှာနဲ့ပတ်သက်ပြီးဒီခန္ဓာကိုယ်နဲ့ပတ်သက်ပြီးတော့တောင်စမ်းတက်မှုမရှိဘူးဆိုအတွင်းပိုင်းကိုစမ်းတက်ပါမလားအတွင်းပိုင်းနေဆိုရင်နှစ်နဲ့ကြာနေပြီနှစ်နဲ့ရှည်နေတဲ့ယောဂါတွေဆိုရင်ဘယ်လောက်တောင်ကြာနေပြီလဲเนาะဒါကိုကျွန်တော်တို့ကသိရမှာဖြစ်ပါတယ်အဲ့တော့နှစ်တွေကြာနေတဲ့ယောဂါတွေဆိုရင်ကုသရအရင်မခက်ဘူးလားအရင်ခက်မှာပဲဖြစ်ပါတယ်အဲ့တော့ဒီနေ့ကျွန်တော်တို့ခန္ဓာကိုယ်ထဲမှာအဲဒီကိုကျွန်တော်တို့ယူကြည့်တယ်လို့မျိုးเนาะမှန်ပြောင်းနဲ့ကြည့်တယ်လို့မျိုးမြင်ရစေတဲ့ကျွန်တော်အကြောင်းအရာတွေကိုဒီနေ့မျှဝေပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာကြည့်ကြည့်ပါအစာရင်နဲ့ပတ်သက်ပြီးတော့မှကင်ဆာရဲ့ဖြစ်လွယ်ကူစေတဲ့အကြောင်းအရာတွေပေါ့เนาะအစာရင်နဲ့ပတ်သက်ပြီးတော့မှဒါကတော့ကျွန်တော်တို့စေတောက်စေထိုးခန္ဓာကိုယ်ကိုကျွန်တော်တို့တကြွန်းနဲ့ဆရာဝန်နေနဲ့သွားပြီးပြတာဖြစ်ပါတယ်เนาะကျမ်းမိုင်မကောင်းဘူးဆိုရင်တိတဲ့နားလေသဘောပေါက်တဲ့သူတွေသွားပြီးလားပြရရတယ်နော်ပြရရတယ်ဒါဆိုဒီမှာကြည့်ကြည့်ပါအဲ့တော့ဥမာကြီးနဲ့ပတ်သက်ပြီးတော့မှကျွန်တော်နေ့စဉ်နေတိုင်းစားသုံးလိုက်တဲ့အရာတွေအားလုံးကဘိုက်တဲကိုဝင်ွားနေဆိုရင်ကျွန်တော်နေ့စဉ်စားလိုက်တဲ့အစားအစာတွေကကျွန်တော်တို့ရဲ့ဥမာကိုအလုံးလုံးပေးရတာဖြစ်တယ်ဟုတ်တယ်ဟုတ်ဥမာကြီးမကောင်းဘူးဆိုရင်ဥမာကြီးကနေစားတောက်လိုက်တဲ့အာဟာရတက်တွေအားလုံးကလည်းပဲခန္ဓာကိုယ်ထဲမှာရှိတဲ့သွေးနဲ့ပတ်သက်တဲ့အရာတွေကျွန်တော်တို့ဆဲနဲ့ပတ်သက်တဲ့အရာတွေအားလုံးပြင်ဟော်မုန်းနဲ့ပတ်သက်တဲ့အရာတွေအားလုံးကိုလည်းပဲပံ့ပိုးပေးနိုင်မှာမဟုတ်တော့ဒါဆိုရင်နေ့စဉ်နဲ့အမြကျွန်တော်စားသုံးလာတဲ့အစားစာတွေထဲမှာဥမာကြီးလမ်းကြောင်းနဲ့ပတ်သက်ပြီးတော့မှကိုနေ့စဉ်နေ့တိုင်းဘာအရာတွေကိုများသောအဖြစ်စားလဲအရှင်နေတို့အဆက်တွေတို့အပူတွေအစိတ်နေတို့နော်စားသဖြင့်ပေါ့အစီပါတဲ့အရာတွေကျွန်တော်မြန်မာပြည်သားတွေဟာစီကြော်မုန့်တွေကိုပို့ပြီးစားတယ်ပြီးအရှိုးဆိုလို့ရှိရင်လည်းစားတယ်အရှင်ဆိုလို့ရှိရင်လည်းစားတယ်မျိုးစုံစားကြတယ်အဲ့ဒီအချိန်မှာခန္ဓာကိုယ်တဲကိုဝင်သွားလိုက်တဲ့အချိန်မှာဝင်းရှုပ်တာတို့ဘိုက်အောင်တာတို့ဘိုက်နာတာတို့မဖြစ်ဘူးလားဖြစ်တယ်အဲ့လိုမျိုးဖြစ်လာတယ်ဆိုရင်ကျွန်တော်ပုံမှန်သုံးနေကြဆေးရကြတော့ဝင်းလျှောတဲ့ဆေးကိုကျွန်တော်တို့တောက်တယ်ဒါပေမဲ့ဝင်းလျှောတဲ့ဆေးကိုတောက်တဲ့အချိန်မှာကျွန်တော်ဝင်းထဲမှာရှိတဲ့ခဏတာဝင်းရှုပ်နေတဲ့အရာကိုတော့ပြည်စီသွားနိုင်တယ်ဝင်းရှုပ်တဲ့ဆေးကိုတောက်သုံးလိုက်မယ်ဆိုရင်ခဏတာဝင်းရှုပ်တဲ့အရာကိုတော့တတ်တာပျောက်ကင်းသွားလိုက်မယ်ဒါပေမဲ့ဝင်းထဲမှာကြံခဲ့တဲ့အစီကြောင့်သွေးပြူဥတွေကြောင့်ကာကွယ်ပေးနိုင်တဲ့ဆဲတွေကိုတော့ကျွန်တော်တို့ကာကွယ်ပေးနိုင်မှာမဟုတ်ဘူးအဲ့တော့ခန္ဓာကိုယ်ထဲမှာရှိတဲ့ဥမာကြီးလမ်းကြောင်းနဲ့ပတ်သက်ပြီးဒီဆဲတွေကိုကာကွယ်ပေးနိုင်တာကကြတော့ရှားဆောင်လက်ပတ်ပလင်းတစ်မျိုးပဲရှိတယ်ဒါကြောင့်မို့ကျွန်တော်ကတောက်တင်တယ်လို့ပြောတာအဲ့တော့ရှားဆောင်လက်ပတ်ပလင်းဟာဆိုရင်လူတိုင်းလူတိုင်းရဲ့ဥမာကြီးနဲ့ပတ်သက်ပြီးတော့မှဥမာကြီးကင်စာဖြစ်တာမျိုးအူရောင်တာမျိုးပြီးရင်ဥမာအတက်ပေါက်တာမျိုးနာတာမျိုးကိုက်တာမျိုးခဲတာမျိုးကိုလည်းပဲမတက်တာဘူးလားတက်တာပဲတက်တာတယ်ဒီထဲမှာအစာရင်နဲ့ပတ်သက်ပြီးရောင်တဲ့သူတွေရောရှိလားနာတဲ့သူတွေရောရှိလားနော်တတိထားပြီးကြည့်ကြည့်ပါအဲ့တော့နေ့စဉ်နေ့တိုင်းအပူအဆက်တွေစားမယ်အရှိုးအရှင်တွေစားမယ်ဆိုရင်လည်းပဲဥမာကြီးကပြဿနာဖြစ်လာနိုင်တယ်နော်ဒါကိုလည်းပဲကျွန်တော်တို့တကယ်လို့ပုံမှန်အတိုင်းပဲကျွန်တော်တို့စားတောက်နေမယ်ဆိုရင်အသက်ကြီးလာတဲ့တနေ့ကျွန်တော်ထိလာမှာဖြစ်တယ်နော်ဒါဆိုဟုတ်ပြီနောက်တစ်ခုနောက်တစ်ပုံကကြတော့เนาะကျွန်တော်စာလေးစီထားပေးတယ်ပုံလေးပေါ့เนาะအဲ့တော့ရှားဆောင်လက်ပတ်ပလင်းကိုလက်တွေ့သုံးဆွဲတဲ့သူတွေပေါ့เนาะဒီပုံလေးကိုမြင်ဘူးတဲ့သူလည်းရှိလိမ့်မယ်မမြင်ဘူးတဲ့သူလည်းရှိလိမ့်မယ်ဒါကကျွန်တော်ဘာယောဂဖြစ်လဲဆိုတော့စီးဂျူကနေစပြီးတော့မှတကူလုံးကိုရေတက်ကုန်ခန်းပြီးတော့မှကင်ဆာယောဂသဘောမျိုးဖြစ်တာဖြစ်ပါတယ်အဲ့တော့ခန္ဓာကိုယ်ထဲမှာက
จ้ากักกันนี่ซาบิโดมาหายาแต่ชูเตบิโดมาขานากูตะคูลงูอามาอายุเดลูมิวอกวักอกวักดีท่าบิโดมาชาวคันตัวเนี่ยปุ่มพี่เด็ดแต่ก็ต้องดูแลด้วยตรงส่วนบิโดมาชาวต้องเล็บเปล่งกูตรงบิโดมาเปลี่ยนมิดตาลาราบ่เออแล้วกินซาซูรากะจันรู้ตะมิวเนี่ยงานนี่ซาบิพี่ละมั่วโยกะซังงานนี่บิโดมาซาบิกู้เสร็จบิโดมากินซาซูเนี่ยตะโบตะบ่าวจันรู้พี่ตัวละพี่เออจันรู้อ่ะเตบ้านไล่ในคามาเป้ซี้จูตวยโตชี้ได้ตูฤเนาะอภูอัสสะซาพี่รอมาซี้จูตวยโตชี้ได้ตูฤဆိုရင်ဒီလိုမျိုးယောဂမဖြစ်လာနိုင်ဘူးလားဖြစ်လာနိုင်တယ်เนาะအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ကိုရှိဘယ်ရီသီးနဲ့လည်းပဲပါဝင်ထားတယ်ရှားဆောင်လက်ဖက်ပလင်တမျိုးတည်းတည်းပေါ်ဆက်ထားတာလည်းမဟုတ်เนาะကိုရှိဘယ်ရီသီးပါဝင်တော့ဒီမှာပြီးတောက်သုံးရမယ့်ຢာတွေအားလုံးเนาะဗီတာမင်ကျွန်တော်တို့ ਨੇ ပတ်သက်ပြီးတော့မစာလေးကိုမြင်ရလားမြင်ပါတယ်ဖတ်လို့ရတယ်เนาะโอเคအဲ့တော့ဒီຢາကိုတော့ကျွန်တော်ဖတ်ပြီးတော့မပြတော့ဘူးတကယ်အသေးသေးသိချင်တယ်ဆိုရင်ကိုယ်ခဲမှာသွားပြီးရိုက်ပြီးရှာကြည့်เนาะအဲ့တော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှအခုနပြောလိုမျိုးပဲအစာအစိတ်တောက်ပြီးတော့မှဖြစ်လာတဲ့ယောဂါကကုသရတာတဲ့ပြီးရင်အစာကြောင့်ဖြစ်တာဖြစ်တဲ့တော့ကြောင့်မလို့အစာကိုထိန်းချုပ်ပြီးစားရတာလည်းပဲအယံခတ်တယ်အစာမစားဘဲနဲ့နေလို့လည်းမရဘူးအထူးသဖြင့်အလွယ်တကူအစာတောက်တွေကိုစားတယ်ပြီးရင်ခုနပြောလိုမျိုးကျွန်တော်တဘာဝလွန်အစာတောက်ကိုမစားဘူးဆိုရင်လည်းပဲကျန်းမာရေးနဲ့ထိခိုက်လာမှာဖြစ်ပါတယ်เนาะဟုတ်ပြီဒါကတော့အသက်ကြီးတဲ့သူတွေမှာဖြစ်တတ်တဲ့အစာအိမ်เนาะအသက်ကြီးတဲ့သူတွေမှာဒီထဲမှာ20ကျော်30တွေဆိုတာအသက်ကြီးသွားပြီပေါ့เนาะလူငယ်ပိုင်းတွေကျော်လာပြီပေါ့ဒါဆိုရင်နောက်ထပ်တစ်ပုံကကြတော့နောက်ထပ်ကကြတော့ကျွန်တော်တို့သွေးကြောယောဂါများเนาะသွေးကြောပြီးရင်အစာအိမ်အလုံးမလုံးနိုင်တဲ့အကြောင်းရင်းเนาะနောက်ထပ်တစ်ချက်ကကြတော့ရင်ပန်းအောင်တာနှလုံးခုန်မမှန်တာဖြစ်ဘူးလားเนาะဖြစ်ဘူးလိမ့်မယ်နောက်တစ်ချက်ကကြတော့เนาะအစာအိမ်အစာမချက်နိုင်တဲ့အရာပေါ့เนาะအစာအိမ်မှာလည်းပဲအစာချက်တဲ့စနစ်ဆိုတာရှိတယ်เนาะလူတွေမှာလည်းထမင်းချက်တဲ့စနစ်ရှိသလိုအစာအိမ်မှာလည်းထမင်းချက်တဲ့စနစ်ရှိတယ်အဲ့တော့ပြီးရင်เนาะပြီးရင်ကျွန်တော်စီးဂျိုနှလုံးကြောက်ကတ်အသည်းနဲ့အဆစ်အမြစ်ပြီးရင်အကြောတက်ကောင်းမှုကောင်းကိုက်နော်တွေ့ရတယ်ဟုတ်အဲ့တော့အသက်ကြီးတဲ့သူတွေမှာကျွန်တော်ပုံမှန်လူငယ်တွေဆိုလို့ရှိရင်ကျွန်တော်အစားတစ်ခုကိုစားတောက်လိုက်ပြီးဆိုရင်ကျွန်တော်တို့ချင်းခတ်လို့မရဘူးလားဘောကံလို့မရဘူးလားဟဲ့ကစားနေလို့မရဘူးလားကစားနေလို့ရလူကြီးတွေမှာအဲ့လိုမျိုးလုပ်လို့မရအောင်ဘာကြောင့်လဲဆိုတော့အခုကဒီမှာပြောသလိုမျိုးသူတို့မှာဘာမကောင်းတော့ဘူးလဲအကြောတို့အစစ်အမြစ်တို့မကောင်းတော့ကျွန်တော်တို့မျိုးသွားနိုင်လာနိုင်သေးလားကျွန်တော်တို့လိုမျိုးသွားနိုင်မလားနိုင်တော့အသက်ကြီးတဲ့သူတွေမှာအသက်ငယ်ငယ်ရွယ်ရွယ်အချိန်တုန်းကတော့အစာတောက်ကခန္ဓာကိုယ်ကိုကျွန်တော်တို့ပို့ပေးနိုင်တယ်ဒါပေမဲ့အသက်ကြီးတဲ့အချိန်မှာတော့အလုံးမလုံးနိုင်တော့အလုံးမလုံးနိုင်တော့ဘူးဆိုရင်အစာကမချက်ဘူးဆိုလို့ချင်းဘာဖြစ်လာနိုင်လဲအစာရင်ယောဂါဖြစ်လာနိုင်တယ်ဟုတ်တယ်ဟုတ်ဒီမနက်ဒီညနေစာထဲလိုက်တယ်တနက်စာထဲလိုက်တယ်ထဲလိုက်ပြီးလို့ချင်းနောက်တညနေမနက်စာထဲပြီးပြီဆိုရင်နေ့လယ်စာတခါမထဲဘူးလားနေ့လယ်စာတစ်ခါထည့်ပြီးဆိုညနေစာစာထပ်မထည့်ဘူးလားနေ့လယ်စာကောညနေစာကောမနက်စာကောဆို3ချိန်ဖြစ်မှာဟုတ်လား3ချိန်လုံးလုံးကိုတရက်ကိုတစ်ခါတောင်ပြန်မထွက်ဘူးဆိုဒါဟာဘာဖြစ်လာနိုင်လဲအစာအိမ်ပြဿနာဖြစ်လာနိုင်တယ်များသောအားဖြင့်က3ရက်4ရက်ကိုမပြောဘူးနော်တရက်တာတရက်တာရဲ့ဖလဲတာပြန်ပြီးတော့လှုပ်ပေးမနိုင်ဘူးဆိုရင်တော့မှပဲအစာအိမ်မှာပြဿနာဖြစ်လာနိုင်တယ်အဲ့တော့အစာအိမ်ပြဿနာဖြစ်မလာနိုင်အောင်မလုပ်ရမလဲ။များသောအားဖြင့်ကလူတွေအစာအိမ်ယောဂါဖြစ်လာနိုင်ပြီဆိုရင်သွေးကြောကနေစပြီ။သွေးကြောကဒီစားတောက်လိုက်တဲ့အဟာရကခန္ဓာကိုယ်အတွက်အားဖြည့်ပေးတဲ့အရာဖြစ်တယ်။ဟုတ်တယ်ဟော။အဲ့တော့အဲ့ဒီမှာလည်းပဲရှားဆောင်လက်ပတ်ပလင်းကကြတော့သူ့မှာကရေတက်လို့ခေါ်တဲ့အသည်းတို့ကြောက်ကတ်တို့စသဖြင့်သွေးနဲ့ပတ်သက်တဲ့အရာတွေကိုလည်းပဲသူကအလုံးလုံးစေတယ်။အစာအိမ်မှာရှိတဲ့သွေးကြောတွေပြီးရင်အစာအိမ်အလုံးမလုံးနိုင်တဲ့အစာမချက်နိုင်တဲ့အရာတွေကိုလည်းသူကအလုံးလုံးစေတယ်။ဒီရှားဆောင်လက်ပက်ပလင်းကိုတောက်သုံးထားမယ်ဆိုရင်အဲ့တော့အစာစားပြီးတဲ့အချိန်တိုင်းမှာပဲတောက်လို့ရလေအချက်အစာမစားပြီးရင်လည်းပဲတောက်လို့ရတယ်။ကိုယ်ကြိုက်တဲ့အချိန်တောက်တစ်နေ့ကိုတစ်ခွက်သုံးမဟုတ်နှစ်ခွက်တောက်လို့ရတယ်နော်။အဲ့တော့ရင်ပန်းအောင်တာတွေနှလုံးခုန်နှုံးအောင်တာတွေဒီမှာနှလုံးယောဂသမားတွေပါလား။ရှားဆောင်လက်ပက်ပလင်းနဲ့နှလုံးယောဂနဲ့ဘာဆိုင်လို့လဲ။ဒီလိုမျိုးပြောတဲ့သူတွေမရှိဘူးလားသွေးချောင်းပါသွေးချောင်းဆိုတာခုနပြောလို့မဟုတ်ရင်ပန်းအောင်တယ်တခါလေးမှောက်အိတ်လို့မရဘူးစောင်းအိတ်လို့မရဘူးပလတ်လှန်ပြီးတော့အိတ်လို့မရဘူးဩမှောက်ခေါ်
မောက်ကိုအိတ်လို့မရဘူးဒီလိုမျိုးမရှိဘူးလားဒါဆိုရင်နှလုံးရဲ့သွေးကြောနော်သွေးကြောအဲ့ဒီအရာကိုလည်းပဲရှားဆောင်လက်ပတ်ပလင်းကကာကွယ်ပေးနိုင်တယ်နော်ဒီအရာကိုလည်းကာကွယ်ပေးနိုင်တယ်အဲ့တော့ပြီးရင်အစာအိမ်ဘုရားအစာမချနိုင်တဲ့သွေးတိုးဖြစ်လာခြင်းအဲ့တော့အစာကိုအစာမချနိုင်တဲ့အခါကျတော့အစီစိမ့်စားတယ်အရှူတွေအငံတွေစားတယ်ဆိုရင်ဘာဖြစ်လာနိုင်လဲစီကြောကနေသွေးတိုးဖြစ်မလာနိုင်ဘူးလားသွေးတိုးဖြစ်လာနိုင်တယ်သွေးတိုးဖြစ်လာတယ်ဆိုရင်မျက်ခုံကြီးနေမို့ပြီးတော့မှကြောကြီးနေထိုးပြီးတော့မှနာမနေဘူးလားနာနေတယ်နော်နာနေတခါတလေမှလည်းဖုံးနေကြည်မျောလို့ကြည်များလို့ဦးနှောက်ကြောတွေမထိုးဘူးနော်အဲ့လိုမျိုးလည်းဖြစ်တတ်တယ်အဲ့တော့အဲ့ဒီအရာကိုလည်းပဲကာကွယ်ပေးနိုင်တယ်နော်ဒီနေ့ပြီးရင်စီကြောစီကြောစီကြောနဲ့ပတ်သက်ပြီးတော့မှတော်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 များများခံစားရတယ်ကြောင့်စီးကြိုလို့ကျွန်တော်တို့ခံစားရလဲဆိုရင်များသောအားဖြင့်ကျွန်တော်တို့ရေတောက်တာနည်းကြတယ်ရေကိုတရက်ကိုကျွန်တော်တို့အနည်းဆုံးဘယ်နှလီတာတောက်ရမယ်လို့ဆရာဝန်တွေကညွှန်ကြားပေးတာလဲအနည်းဆုံး2လီတာကနေနော်1လီတာကတော့အရန်နည်းလုံးအားကြီးလို့2လီတာနော်2လီတာကနေပြီးအထက်တောက်ဖို့အတွက်ပြောပြဘာကြောင့်လဲဆိုတော့ခန္ဓာကိုယ်ရဲ့ရေဓာတ်ကအရန်လိုတာဖြစ်ပါတယ်လမ်းသွားနေရင်လည်းရွှေမထွက်ဘူးလားအဲပူရင်ရောရွှေမထွက်ဘူးလားရွှေထွက်တယ်တကူလုံးကိုရေဓာတ်ကနေပြီးအလုံးလုံးပေးရတာဖြစ်ပါတယ်တကူလုံးပူရှစ်နေတာလည်းပဲရေဓာတ်ကြောင့်ပဲအဲ့တော့တကူလုံးမှာခုနစီးကြိုတို့သွေးတို့တို့ဖြစ်လာမယ်ဆိုရင်ရေဓာတ်အရန်အားနေတာဖြစ်ပါတယ်အဲ့ဒီအရာကိုလည်းပဲရှားဆောင်လက်ပတ်ပလင်းကနေအချိန်ကြိုလေးဆိုတဲ့ဒေါ်တွင်းမှာတောက်သုံးလိုက်တဲ့အချိန်မှာ7မိနစ်ဆိုတဲ့ဒေါ်တွင်းမှာလည်းပဲအလုံးလုံးပေးမှာဖြစ်ပါတယ်ရှားဆောင်လက်ပတ်ပလင်းကိုတောက်ထုံးသားမယ်ဆိုရင်7မိနစ်ဆိုတဲ့ဒေါ်တွင်းမှာစီးကြိုယောဂါပြဿနာကို7မိနစ်ဆိုတဲ့ဒေါ်တွင်းမှာကုတာပေးมาဖြစ်တယ်ဖြည့်ရှင်းပေးมาဖြစ်ပါတယ်เนาะအဲ့တော့နောက်ထပ်နှလုံးကြောက်ကအဲ့တော့နှလုံးနဲ့ကြောက်ကတွေကတော့အားလုံးတည်ပြီးသားပဲเนาะကိုယ့်ရဲ့ဘယ်ဘက်ခြမ်းမှာရှိတယ်အဲ့တော့ဒီဟာကိုတောက်သုံးတင်လားမတောက်သုံးတင်လားပြီးရင်အသေးပြီးလို့ရှိရင်အစစ်အမြစ်အစစ်အမြစ်ကတော့လူတွေအတွက်လမ်းသွားရတာဖြစ်တဲ့အတွက်ကြောင့်မလို့အရန်လိုအပ်တယ်ဗီတာမင်တစ်မျိုးဖြစ်တယ်အဲ့တော့ဒီနေရာမှာအစစ်အမြစ်နဲ့ပတ်သက်ပြီးတော့မှဒူးနာခါနာစသဖြင့်နာတဲ့သူတွေမရှိဘူးလားရှိပါတယ်အဲ့တော့ရှားဆောင်လက်ပတ်ပလင်းကိုလည်းပဲဒီနေရာမှာထည့်ပြီးတောက်သုံးလို့တင့်တော်ပါတယ်နော်အဲ့တော့ပြီးရင်အကြောတက်တာခေါင်းကိုက်တာတွေအဆိုင်အလုံးလုံးဘူးဆိုလို့ချင်းဇောချွေးတွေပြန်လာပြီးတော့မှခေါင်းမကိုက်ဘူးလားခေါင်းကိုက်လိုက်မယ်နော်ခေါင်းမူတာတွေခေါင်းကိုက်တာတွေအော့အန်တာတွေဆိုရင်အဆိုင်ကိုထိကိုက်ထားလို့ဖြစ်ပါတယ်နော်အဲ့တော့အဆိုင်ကလူတယောက်အတွက်ခန္ဓာကိုယ်မှာမရှိမဖြစ်လိုအပ်တဲ့အာရတက်သေးကနေပြီးတကယ်ကိုအရေးကြီးဆုံးကျမ်းမာရေးပိုင်းဖြစ်တဲ့အတွက်ကြောင့်မို့လို့ရှားဆောင်လက်ပတ်ပလင်းကိုတောက်သုံးထားဖို့အတွက်ကိုယ့်ရဲ့တငယ်ချင်းတွေကိုလမ်းညွှန်ပေးဖို့အတွက်ပထမအဦးဆုံးကီးတစ်မျိုးဖြစ်ပါတယ်။နော်။အဲ့တော့တငယ်ချင်းကိုမေးကြည့်ပါဦး။နေရှားဆောင်လက်ပတ်ပလင်းတောက်လာပြီလား။မေးကြည့်ပါဦး။ပေးနာကကိုယ့်မှာရှိနေတဲ့တငယ်ချင်းကိုတောက်လာလား။မေးကြည့်ပါဦး။သူများတော့ရောင်းတောက်မလားသူ။မေးကြည့်ပါဦး။တောက်လာလား။တောက်လာလား။တောက်လာတယ်ဟုတ်ပဲဖွဲ့ရောတောက်လာတယ်ဟဲ့ပါနော်ရတယ်မပြောလဲဘာမှမဖြစ်ကိုသိရင်ပြီးရောနော်โอเคဟုတ်ပြီဒါကတော့အခုနအစားအစာနဲ့ပတ်သက်ပြီးတော့မှကျွန်တော်တို့ရဲ့ခန္ဓာကိုယ်အတွက်အာဟာရဖြစ်စေတဲ့အစားအစာတွေကိုစားလာဒါမှမဟုတ်လို့ရှိရင်ကိုကြိုက်တဲ့ဟင်းလျာတွေကိုစားလာဆိုတဲ့အပုံကိုကျွန်တော်ပြပေးမှာဖြစ်ပါတယ်အဲ့တော့ခန္ဓာကိုယ်အတွက်အစီအစိတ်တွေရောချခြင်းနဲ့အသားငါးတွေပဲစားနိုင်မယ်ဆိုလို့ချင်းလည်းရပါဗလားမရဘူးကိုကပိန်ခြင်းတယ်ဒါပေမဲ့ဝါးတဲ့အစားအစာကိုစားနိုင်လို့လည်းမရအောင်အဲ့တော့အသီးအစိမ်းရောင်အနီရောင်ပန်းရောင်နောက်စသဖြင့်အရောင်အမျိုးမျိုးနဲ့ပတ်သက်ပြီးတော့မှတနည်းကိုစားတဲ့အထဲထဲမှာပါနေပါလေကစုံရက်ပါပြီလားမုံလာဥပါပြီလားနော်ခရမ်းကျင်သီးပါပြီလားအဲပါရမယ်နော်ဒီအစားအစာတွေကိုစားမယ်ဆိုရင်ကျန်းမာရေးအတွက်ပုံမှန်သွေးလေပတ်မှုအားကောင်းသွားမှာဖြစ်ပါတယ်ဟုတ်တယ်ဟောအဲ့တော့တလာလုံးလုံးနေလို့တရက်လုံးလုံးနေလို့ဂေါ်ဘီမစားတဲ့သူရှိလားရှိပါဘူးဈေးပေါ်လို့လားမုံလာဦးမစားတဲ့သူပါလားစားတယ်နော်စားရမယ်ဘာကြောင့်စားရလဲဆိုတော့ဒီဟာဒီအခုပြထားပေးတဲ့အစားတောက်တွေကကြတော့အသက်ကြီးတဲ့ထီတော်မှပဲသူကဝက်ချန်တင်းတိတ်တွေရန်ကနေကင်းစင်ပြီးတော့မှကျမ်းမာရေးကိုပို့ပြီးတော့မှလှပလာပြီးတော့မှအွယ်လည်းပဲပို့ပြီးနုပြူလာမှဖြစ်တယ်ဟုတ်တယ်နော်မပူပါနဲ့မစားနိုင်ဘူးဆိုရင်ရှားဆောင်လက်ပက်ပလင်းကိုတောက်ပါလို့ပြောချင်တာဖြစ်ပါတယ်အွယ်နုပြူပြီးတော့မှသွေးလည်းပို့ပြီးအားကောင်းပြီးအသက်ကြီးတဲ့
chan tin tin yan ga ni ka kwe pe ma phit de a da cha saung le pat plin a so wa me no hau bi da so yin naw tha ga ja a sai yoga ga ga ba paw ma a mya saung lu ri taw taw phit ja de a ya phit de a sai yoga le ba chang le so lo ma sa lu le ma ya hau de ho sa bi yin no thau a ma be thau a ma pyin ne tu ri chi la အဲ့တော့တေဆုံးမှုမှာလည်းပဲအရန်များတဲ့အစာစာယောဂါတွေကြောင့်အစာကြောင့်တေသွားတဲ့သူတွေမရှိဘူးလားအစာအိမ်ကြောင့်လည်းတေသွားတဲ့သူတွေအများကြီးရှိတယ်နော်အဲ့တော့အစာအိမ်ကြောင့်လည်းပဲပြန်ပြီးအန်ထွက်လာတဲ့သူတွေမရှိဘူးလားပြန်ပြီးအန်ထွက်လာတဲ့သူတွေရှိတယ်နော်ပြီးရင်ပညာရှင်တွေပြီးရင်သဘောမပေါက်တဲ့သူတွေရဲ့လမ်းပေးလမ်းညွှန်မှုတွေကြောင့်တေသွားတဲ့သူတွေမရှိဘူးလားရှိတယ်အဲ့တော့ဒီနေရာလေးမှာပဲမှားယွန်းတဲ့ဘ ഹു တုဒ္ဒတွေရှိတာကလည်းပဲလူတွေအတွက်အသက်အန္တရာယ်ဖြစ်လာနိုင်တယ်အဲ့တော့ကိုကဘိုင်အောင်လို့ဆရာဝန်အစာရင်ဖြစ်နေတာမှမသိဘဲနဲ့သွားပြီးပြလိုက်တယ်ဆရာဝန်ကမှားပြီးဆေးပေးလိုက်တယ်မပြောက်ဘဲနဲ့တစ်လုံးခံနေရတဲ့သူတွေမရှိဘူးလားအဲ့ဒါတွေပဲအဲ့တော့ဒီနေရာမှာဆက်ဆက်မောကုမ္ပဏီပိုင်ရှင်ဒေါက်တာစီတဝီကရှားဆောင်လက်ပတ်ပလင်းကိုတခြားအရာတွေအတွက်မထုတ်လုပ်ဘဲနဲ့ခုနပြောလိုမျိုးဝင်းထဲမှာရှိတဲ့ဥလန်းချောင်းကနေလာတဲ့အရာတွေအားလုံးကိုစမ်းတက်ပြီးတော့မှရှားဆောင်လက်ပတ်ပင်းဟာအစာအိမ်အတွက်တီးတန့်ဆိုပြီးတော့မှထုတ်လုပ်ပေးထားတာဖြစ်ပါတယ်။မှားယွန်းစရာမလိုဘူး။ဟဲ့ရှားဆောင်လက်ပတ်ပင်းကိုတွေးလိုက်တာနဲ့ဘာအတွက်လဲ။အစာအိမ်။ဥမာကြီးနဲ့ပတ်သက်ပြီးဒါကိုဖြည့်ရှင်းပေးတာဆိုတာသိတော့ဟုတ်တယ်ဟုတ်။အဲ့တော့အင်္ဂလိပ်ဆေးတွေမှာဆိုရင်ဘူးကိုလန်ကြည့်ပြီးတောက်နေစရာလိုလား။မလိုဘူးနော်။ဟုတ်။ပြီးရင်ကျမ်းမာရေးကိုထိခိုင်းနိုင်တဲ့နော်။ဟုတ်ပြီ။โอเคအဲ့တော့အစားအစာတွေမှာလည်းပဲဖြစ်တတ်လာတဲ့အရာဖြစ်တယ်เนาะအစားအစာတွေကခုနပြောလိုမျိုးပုံမှန်စားတဲ့အစားအစာတွေလည်းရှိလို့ပုံမှန်မစားတဲ့အစားအစာတွေရောမရှိဘူးလားရှိပါတယ်တခုရှိတာကကျွန်တော်တို့အခုစီးပွားရေးလုပ်တဲ့သူတွေဆက်ဆက်မောလုပ်တဲ့သူတွေဆိုရင်အစားအစာကအချိန်မမှန်ဘူးဟုတ်တယ်ဟုတ်တခါတလေမှာဆိုလို့ချင်းအစားတောင်းနဲ့ပတ်သက်ပြီးတော့မှဒီအစားအစာကိုမစားဘဲတခြားအစားအစာတွေကိုစားတဲ့သူတွေရောမရှိဘူးလားရှိပါတယ်เนาะစားလေးရေးလို့မမြင်ဘူးဆိုရင်ဓာတ်ပုံလေးရိုက်တာเนาะအဲ့တော့ဒီနေရာမှာလည်းအစာယောဂါနဲ့ပတ်သက်ပြီးတော့မှမှားယွင်းသိထားတဲ့အချက်တွေလည်းအများကြီးရှိတယ်။အစာယောဂါဆိုပြီးတော့မှကိုစားလိုက်တဲ့အစာအိမ်အတွက်အာဟာရဖြစ်စေတယ်ဆိုပြီးစားလိုက်တဲ့အရာတွေလည်းပဲအစာအိမ်အတွက်ထိခိုက်သွားတာမျိုးရှိဘူးလား ရှိတယ်။ပြီးရင်အစာစားနေရကနေပြီးတော့ဖြစ်လာတဲ့အရာဖြစ်တယ်။ကိုစားနေတဲ့ပုံမှန်စားတောက်နေတဲ့အရာကနေဖြစ်လာတဲ့ကျန်းမာရေးဖြစ်တယ်။ပြီးရင်အစာစားတွေကလည်းရှောင်လို့ရလားမရဘူး။ပိုင်အောင်ပိုင်နာဖြစ်နေလဲပဲမစားဘဲနဲ့နေလဲပဲတည်သွားမှာပဲเนาะစားရမှာပဲပြီးရင်မိသားစုထဲမှာအစာအိမ်ယောဂါရှိနေတယ်ဆိုရင်ရှားဆောင်လက်ပတ်ပလင်းနဲ့ဘာလုပ်ပေးရမလဲမိတ်ဆက်ပေးရမယ်เนาะရှားဆောင်လက်ပတ်ပလင်းနဲ့မိတ်ဆက်ပေးရမယ်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကြည့်ကြည့်မယ်ဂျွန်နေစင်နေတိုင်းပါစားလဲအလုံးလုံးတဲ့သူတွေရောပေမန်းတဲ့သူတွေရောမရှိမဖြစ်စားတောက်ကြတဲ့အစားစာတွေရှိတယ်เนาะအဲ့တော့ဟုတ်ပြီဟုတ်ပြီအဲ့တော့အရင်တုန်းကစားတဲ့အစားအစာတွေကကျွန်တော်တို့အတွက်အရန်ကြီးပြဿနာမရှိဘူးအရင်တုန်းကအစားအစာတွေအရင်တုန်းကကျွန်တော်ဆိုရင်မြန်မာနိုင်ငံမှာနေတာကဟိုသီးနှံတွေဆိုလို့ချင်းလဲတဘာဝသီးနှံတွေကိုမစားရဘူးလားစားတယ်တဘာဝသီးနှံတွေကိုစားရတယ်တဘာဝစိုက်ပျိုးပြီးတော့မှစားရတယ်အဲ့တော့ဒီမှာဆိုတော့စားမှုတဲ့အရာတွေဆိုရင်ပြောင်းမှုတို့နော်ပြီးရင်ကစုံဦးတို့ကလောဦးတို့မြေပဲလေးဆိုကျွန်တော်တို့ယွာမှာဆိုမီးဖုတ်ပြီးတော့မှစားဟမ်စားမှုတဲ့တွေရှိတယ်ဟုတ်မီးပဲလေးတော့ပြီးလို့ရှိရင်လည်းပဲစင်းကုန်လေးဆိုလို့ရှိရင်လည်းခူးခူးပြီးလို့ရှိရင်ရေနေဦးလေးနဲ့ပြုတ်ပြီးတော့မှလွာလာစားတာလည်းအရန်ရတာတမျိုးပဲနော်ပြီးရင်လည်းပဲပဲတောင်းရှည်လေးဆိုလို့ရှိရင်လည်းလိုက်ခူးခူးပြီးတာနဲ့ရေနေဦးလေးပြုတ်ပြီးတော့မှစားတာဟုတ်တယ်ဟုတ်အဲ့လိုမျိုးစားခဲ့ရတာဒါပေမဲ့ဒီဘက်ခင်မှာဟနေကလောဦးစားမလားလို့မေးကြည့်ပါအခုလူတွေကမေးကြည့်မယ်ကစုံစားမလားဟမ်စားမယ်ဟုတ်လားအရန်နေပါလေစုကြီးသွားစားမယ်လိုက်မလားသူကြီးဆိုရင်တော့လူတိုင်းစားမှာပါเนาะအဲ့တော့ပြောင်းမှုဆိုင်ကြီးနော်ပြောင်းမှုဆိုင်ကြီးအာကစုံဆိုင်ကြီးဆိုပြီးတော့မှလူတွေကြိတ်ကြိတ်တို့စားနေတွေ့ဘူးလားမတွေ့ဘူးเนาะစုကြီးဆိုင်တို့အမှုကရာဆိုင်တို့เนาะဆိုင်တွေဆိုင်တွေဆိုလို့ရှိရင်လူကိုကြိတ်ကြိတ်တို့နေတွေ့တာဟုတ်ပါဘူးမလာရှန်ကောလေးဆိုအဆက်ကလေးမှအာနော်အဆက်ကလေးမှကြိုက်တဲ့သူကရှိသေးတယ်နော်မာလာရှောင်းကဒီမှာပါတယ်မာလာရှောင်းကအဲ့ဒါတွေကလည်းပဲနေ့စဉ်နေ့တိုင်းစားတောက်လာတဲ့အကင်တွေအချက်တွေအပြုတ်တွေနော်
Satapi sana rechima, Uma in a pata bido mamashila naula. Chila nine, eh? A yaki at general so ye. Piamua, draw him masara, do chavi. Pick who solution, general Pema Lisha, mamadi. Tiny solution on a meepo be yarn. Hello? Sajin or Bamo Mashila, no deal. See, then, eh, Edimaro Salu Yame. Eh, no. The Chani Arima so ye. Tiari ne pata be sasa in a yan shamadola. Yan shadware, a good pola ragajaro diharibo, a chori, a saini, a sati, and sata people no, and a diarema pata bidoma dini, a busana pata bikuba sala bibile. No? Sala bideo, a busana pata bido. A diariga, it to a guna dolumu, tigai sede, a bu a sati, but lau pe sasa, a si a saini, but lau pe sasa, shasan la pebbling without hame, so ye, eddy a bu a sati, along gulebe, namine sude, a daughter mabe, tuga. Asa haya dap pi piang le pi doh ma pi ba le, ta jo. Jam ayu sang chao pi jin le tu le dua yang ye chi da pi ba le. Ano, ta ga jaro nara demiu ga jaro tui jo thong, no tui jo thong le tu le. Ta chori ma siu la, tui le pa mu an le pi doh ma tui jo thong le tu le, no tui jo thong le tu le le si, tui jo phong na le yo sa da pi ma duu la. And two laymen, General Solution, the Lumichara, the Ogot Pong, Elamichino, a two Buddha of Yubiara, no? P. At that GB man alone at Twitch or Jamma ye? Gomulala. Gomulala Maho, no? Gomulama Mahobu, and a Gomula Sebu to a lebe, Titanema Yanye Gide, at that Gila Ranemia, Pianle Lumiana, Kisagaro, no? Mayabo, at that Gila of Pianle Luyala, Mayabu, no? Gila and Yan alone at Twijo Jama Yabe, two yen laddie. No, and oh, any mabe, a good Jabia Yari dem the champion being down Lumiare Yarigo, Tancho Pinine, so ye at the Gila Raga Mapene Jamaman and Nidwana now the ho, Sally do the ho. No, Tabawa Yarigo, Lusan Lumia Busu be me. No, in a patabidoma at the Gila be me, Mapia C. de Usu. Bawa tayo miyama, shazon le peplin. Shazon le peplin pi pare. Ano, atat jira ragaro, tabawa tayo nonsan lo miyabu. Dabi me, chanjai mama ne thawra shintan jine suwi no, thawra suraga atat jira re tibo no, chanjai mama ne shintan jine su, shazon le peplin mo. Ano, any ama, the chori solution, atat nase cho tongse win jine zabin piu nire duri mi shiu la. Dini ama bawa re. Tini ama bawa le, no? Eno, tini ama le bawa le, bajang bawa le suyin. Shazang le pelinga, luri ye, kena kurega ni guna belumyo. Asaga alam alam dek kajalu sini, asagu tapi masaja no, no? Tapi masaja ni kama, hua tui dia tui seni siari tui, no? Biosin siari tui, hulu jang tui, dilu jang tui ni ku jang ni le, maybe mai ni ni duri si la, si de. Shazan lepe blinga, say pizzi mu, miare duri draba, shortazi da pibare. No, I do the people, nge ye ye ne, manine winne tana duri sui, a chi egule, shorta bide. Gilana piato le piato namachi, Shazan lepe blinta wido, mamma sabi, elayome. Adeho, ano, tinia lima lebe, guna biolumio, Luya canagure ma shide. No, and it say pizzi muri along with a short chop, be magaro, shazan la peble, me pibale, no. Okay, Tagaro, General Atajila Roma, General Gunapio, Mapia C. de Busude, Duebobia. A dilemma, go chita durina, Yatapan, Pongin, Duribala. Yatapan, Nijin, Edurino. Pala, pala, palino. And Jama ego, Gunapio, Lumu, Jama, Lysani, you never be you. Jama, Lysani, you nebila. Mabiu no, jama I atau ku PC ni ku tahu malay be, jama I apa buku kong lah mabiu de, hodai ho, eno jama I ni betul lah biro mah di ni mah tayar ku agasal laut dia tu di benau si le, eh dalam le laut dia tu le, si la si la, macam siu no, di usul lojeng, kan aku la la baba lojeng lah, lojeng le no, jama I ni betul biro ko. Shazan lepe blingo, talago, talon taude duo pala. Hm? Pala. Maba ure, no, talao, talo. Eno, a guna piolumio. Go jamma, the low. Can I go to jamma, ye lode so ye, guna piolumio.
အစီတွေကိုချော့ချတာတော့မှန်နေဒါမဲ့လုံလိုက်စားလိုက်လုံလိုက်စားလိုက်ဆိုရင်ပူပူပြီးပူမလာဘူးလားပူပါတယ်ပင်မန်းနဲ့အစားလုံးတဲ့လုံပြီးလို့ရှိရင်ဟာမောသားပြီဆိုရေအဝတ်တောက်ပြီးတော့မှအစားပိတ်စားပူပူမလာဘူးလားပူပူလာတယ်အားကစားလုံတိုင်းလည်းပဲခုနပြောလိုမျိုးကျမ်းမာရေးနဲ့ပတ်သက်တဲ့ဈေးကိုမတုံးနာဘူးဆိုရင်အစီတွေထွက်လာတယ်ဘိုက်ကောက်တွေထွက်လာလိမ့်နော်အဲ့လိုမျိုးဖြစ်ရှင်လားမဖြစ်ရှင်ဘူးအဲ့တော့ဒီနေ့ကျမ်းမာရေးလည်းကလိုက်စားရင်ရှားဆောင်လက်ပတ်ပလင်းကိုလည်းတောက်ချင်းနဲ့အစာအိမ်မှာရှိတဲ့အစီစဲတွေအားလုံးကိုရော့ချပြီးတော့မှခန္ဓာကိုယ်လေးတေးသေးတော်တော်လေးလှပပြီးတော့မှလူများကြည့်လို့ကောင်းတဲ့ခန္ဓာကိုယ်လေးပိုင်ဆိုင်သွားမှာဖြစ်ပါတယ်နော်တော့ရှားဆောင်လက်ပတ်ပလင်းကိုတောက်ချင်းနဲ့ဆိုရင်အသက်ကြီးတဲ့အထိမပျက်စီးခြင်းတော့ဒီဟာလေးကိုကြည့်တာရှားဆောင်လက်ပတ်ပလင်းတောက်ဖို့လိုပြီလားလိုပြီအဲ့တော့အခုနပြောလို့မျိုးဒါကကျတော့အသက်တရားဒါကကျတော့အသက်65နှစ်နော်အဲ့တော့ကျမ်းမာရေးကိုလိုက်စားတဲ့သူကအသက်တရာနေရတယ်ဆိုရင်ကျမ်းမာရေးကိုမလိုက်စားတဲ့သူဟာ60ဟေးမနေ့ဖက်မိုးလင်းလာနေအလိုက်လာပြီအလိုက်ရေဟဲ့ကျမ်းမာရေးလည်းပဲမလိုက်စားဘူးတောင်းလိုက်ရေမနေ့ဖက်လီစတက်လာပြီဘယ်အချိန်ဘယ်နေရာမှာရှိနေပြီလဲဖုံးဆက်တဲ့ဟုတ်ပြီးသွားပြီဆိုတော့မနေ့ကယုံဟိုမှာတက်လာတွေ့တယ်ဖုံးလေးကိုင်းတော့အိပ်ပျော်နေတာအိပ်ပျော်နေတာဘလူးလည်းမသိဘူးပြန်မပါလားသိမပြောဘူးကိုသိရင်ကိုပဲရပြီအဲ့တော့အခုပြောလို့မအဲ့လိုမျိုးအဲ့လိုမျိုးကျမ်းမာရေးကိုမလိုက်စားဘူးနော်ကျမ်းမာရေးကိုလည်းမလိုက်စားအစားစားပြီးတာနဲ့ခုနပြောလို့မျိုးအိတ်သွားပြီအမိုးလင်းလာမိုးလင်းကိုပြီးတော့မှငုတ်ခနဲထိုင်ပြီးတော့မတနေလုံးနှိမ်အပြင်းပြင်းအိတ်သွားခေါ်ကနေဒါဆိုရင်အသက်60တောင်နေခွင့်ရပါမလားမရပါဘူးအသက်60တောင်နေခွင့်ရမှာမဟုတ်အဲ့တော့ကျမ်းမာရေးကအရင်ရေးကြီးတယ်ကျမ်းမာရေးအရင်ရေးကြည့်တဲ့အခါမှာကျွန်တော်ကခုနပြောလိုမျိုးကျမ်းမာရေးကိုလိုက်စားတဲ့သူတွေတောင်တရာရာခိုင်နှုန်းနေရတယ်ဆိုရင်အခုကျွန်တော်တို့အသက်ကတဝက်ဖြစ်လာပြီ60နဲ့9 80ပေါ့60နဲ့9 80ဖြစ်လာပြီဆိုရင်ကျမ်းမာရေးကိုအခုချိန်မှာကျွန်တော်စပြီးလိုက်စားဖို့အရင်ရေးမကြည့်လာဘူးလားမကြည့်ပါဘူးအရင်ရေးကြည့်လာဘာကြောင့်အရင်ရေးကြည့်လာလဲဆိုရင်အခုကျွန်တော်တို့ကအောင်မြင်ခြင်းတဲ့သူတွေဖြစ်ခြင်းတယ်ပြောင်းလဲခြင်းတဲ့သူတွေဖြစ်ခြင်းတယ်ဟုတ်တယ်ဟုတ်ကိုရှာသမျှအရာကိုကိုတုံးခြင်းဖြုံးခြင်းသေးလားကိုသုံးကျင်ဖြုံးကျင်သေးတယ်ဆိုရင်ရှားဆောင်လက်ပတ်ပလင်းကိုပုတ်ဖို့လိုအပ်ပါတယ်နော်အဲ့တော့အသက်ကြီးကကြမှာခုနပြောလိုမျိုးစီးချိုသွေးတိုးတွေဖြစ်လာပြီးမှကိုရှားသမျှကိုပြန်ကုန်ကျင်တယ်ဆိုရင်ရှားဆောင်လက်ပတ်ပလင်းမတောင်းနဲ့နော်အဲ့တော့အဲ့လိုမျိုးမဖြစ်ရင်ရှားဆောင်လက်ပတ်ပလင်းကိုတောက်သုံးပေးပါဒါကတော့အသက်ကြီးတဲ့အထိကျန်းမာပြီးတော့မှရှမ်းသာလာမယ်ရှားဆောင်လက်ပတ်ပလင်းရဲ့အဓိကအကြောင်းရင်းပဲဖြစ်တယ်နော်ဟုတ်ပြီနောက်ထပ်နော်စာရီများလို့ဖတ်မနိုင်ပါဆိုလို့เนาะအဲ့တော့စိတ်ကျမ်းမာရေးထိခိုက်မှုရုပ်ပိုင်းဆိုင်ရာပေါ်မှာတရားမှုရှိသလားတဲ့ရှိလားစိတ်ကျမ်းမာရေးကစိတ်ကျမ်းမာရေးကရုပ်ပိုင်းဆိုင်ရာမှာပေါ်လာတယ်เนาะတလားတလားကိုရနေတဲ့ပတ်စံမရကြီးပါလားเนาะအဲ့လိုမျိုးပဲကိုယ့်ကိုပြောလိုက်တာနဲ့မြောက်ဟိုချီးကျူးတဲ့စကားကြားတာနဲ့เนาะကဲရတဲ့စကားကြားတာနဲ့ဆိုရင်မျက်နှာပေါ်မှာပေါ်ပေါ်လွင်သွားဘူးလားပေါ်လွင်သွားတယ်အမြဲတမ်းပြုံးနေတဲ့သူမရှိဘူးလားရှိပါတယ်ကျွန်တော်ကိုတွေ့တဲ့အချိန်မှာကျွန်တော်အမြဲတမ်းမဲ့နေတာတွေ့ဘူးလားတွေ့ပါဘူးအေးမတွေ့ဘူးဘာကြောင့်လဲနော်အဲ့တော့ဒီနေရာမှာရမ်းရေးကြီးတယ်လူတွေလူတိုင်းလူတိုင်းပါခုနကပြောလို့မို့ကျမ်းမာရေးမျက်နှာပေါ်မှာပေါ်လွင်စေတာဖြစ်ပါတယ်အဲ့တော့စိတ်ကျမ်းမာရေးကိုကုသဖို့အတွက်ဘာလုပ်ရလဲဘာလုပ်ရလဲအစားစားပြီးတဲ့အချိန်တိုင်းခန္ဓာကိုယ်ထဲမှာပေါပါလက်လက်သွားအောင်ရှားဆောင်လက်ပတ်ပလင်းကိုတောက်ထားလိုက်တဲ့အချိန်ကျတော့အမြင်နဲ့စိတ်ကကြည်လင်နေတာလေဟုတ်တယ်ဟုတ်အမြင်နဲ့ကြည်နေနေတဲ့အခါဘဲသွားသွားဘဲလာလာအုံမိုင်းနေတာလည်းမရှိဘူးခေါင်းကိုက်တာလည်းမရှိဘူးကျွန်တော်အမြင်နဲ့ပျော်ရွှင်နေတာပဲအမြင်နဲ့ပျော်ရွှင်နေတာပဲအဲ့တော့ပျော်ရွှင်မှုကခုနကပြောလို့မျက်နှာပိုင်းဆိုင်ရာမှာအကျိုးတရားမှုရှိစေစေတယ်ဆိုတော့စိတ်ပိုင်းဆိုင်ရာခုနကပြောလို့ရှားဆောင်လက်ပတ်ပလင်းကိုအမြင်နဲ့တောက်သုံးပေးထားမယ်ဆိုရင်စိတ်ရဲ့ဖီစီးမှုတွေရောကြစေတယ်ဆိုတော့တကယ်မှန်တာဖြစ်ပါတယ်နော်အဲ့တော့အမြန်ဆုံးတောက်ထားပါစိတ်ရဲ့ဖီစီးမှုများတဲ့သူတွေနော်ပြီးရင်စိတ်ရဲ့ကျန်းမာရေးထိခိုက်မှုအပေါ်မှာပြီးတော့မှစိတ်ဖီစီးမှုများတဲ့သူတွေနော်အလုပ်ပေါ်မှာစိတ်နစ်ထားတယ်တလားတလားဟာလည်းရလည်းမရဘူးအလိုင်းကလည်းဆူပြန်ပြီတောင်းလည်းဆူပြန်ပစ္စည်းတွေကမရောက်ပြန်ဘူးဟိုလူကလည်းပဲဒီလိုပြောပြီးဒီလိုလှုပ်သွားတယ်စသဖြင့်စိတ်ဖီစီးမှုဖြစ်တဲ့သူမရှိဘူးလားရှိပါတယ်ရှိတယ်နော်ပြီးရင်အသက်အရွယ်ရလာတဲ့အဖေတို့အမေတို့မှာကောစိတ်ပိုင်းဆိုင်ရာရုပ်ပိုင်းထိခိုက်လာဘူးလားထိခိုက်လာတယ်ကိုမှတော့ဒီလောက်စိတ်ထိခိုက်မှုများလို့ဆိုအဖေဒီအမေတွေအတွက်မှာကောစိတ်ထိခိုက်ဖြစ်မလာဘူးလားဖြစ်လာနိုင်တယ်အဲ့တော့အစားမစားဘူးဆိုလို့ချင်းခန္ဓာကိုယ်ကကျန်းမာရေးကောင်းပါမလားမကောင်းပါဘူးအဲ့တော့
အစာမစားတဲ့သူတယောက်အနေနဲ့တနေ့လုံးစားလိုက်တဲ့အစာတောက်အတွက်လည်းပဲဒီရှားဆောင်လက်ပတ်ပလင်အသက်ကြီးတဲ့သူတွေအတွက်ကိုလည်းပဲသူကအလုံးလုံးပေးနိုင်တာဖြစ်ပါတယ်ရှားဆောင်လက်ပတ်ပလင်ကိုတောက်ထုံးတောက်သုံးထားမယ်ဆိုရင်အသက်ကြီးလာတဲ့အဖေတွေအမေတွေအတွက်ပါသူကအလုံးလုံးပေးသွားမှာဖြစ်တယ်စိတ်ပိုင်းဆိုင်ရာကိုရုပ်ပိုင်းဆိုင်ရာကိုခန္ဓာကိုယ်ရဲ့ရှိတဲ့အစာအားလုံးကိုကသူကအည
နာပြောလို့မ9မိနစ်ဆိုတဲ့တော့တော့ပဲအဲ့ဒီဖီစည်းမှုတွေအားလုံးပံ့ပိုးပေးသွားမှာပံ့ပိုးပေးသွားပြီဆိုရင်လုံးရော့ချသွားမှာဖြစ်ပါတယ်ဒါကြောင့်ရှားဆောင်လက်ပလင်ကိုမဖြစ်မနေတောက်တုံးတင်တာဖြစ်ပါတယ်နော်အဲ့တော့ဒီပါပဲနော်ရုပ်ပိုင်းဆိုင်ရာကနေ့စဉ်နဲ့မြပြောရွှင်မှုရှိနေတာတော့မဟုတ်ပါဘူးနော်နေ့စဉ်နေ့တိုင်းပျော်နေတဲ့သူဘယ်သူရှိလဲမရှိဘူးเนาะစိတ်တကြတာရှိမယ်စိတ်ဆင်းရဲတာရှိမယ်ပျော်တဲ့နေ့ရှိတယ်ဝမ်းသာတဲ့နေ့ရှိမယ်เนาะ24နာရီတွေလည်းပျော်ရွှင်မနေဘူး24နာရီလည်းပဲเนาะစိတ်ညစ်နေမှာမဟုတ်ဘူးပြီးရင်စိတ်ရဲ့ခံစားမှုပေါ်မှာပြဿနာတွေဖြစ်လာတဲ့အချိန်မှာလည်းပဲအခုနပြောလိုမျိုးမစားခြင်းဘူးဟိုဟာကြီးမစားခြင်းဘူးဒီဟာကြီးမစားခြင်းဘူးဆိုဖြစ်တဲ့သူမရှိဘူးလားရှိတယ်အဲ့ဒီအရာကိုလည်းပဲ तू ကအစာကြေတဲ့စနစ်ကိုလည်း तू ကပံ့ပိုးပေးတာဖြစ်တဲ့အတွက်ကြောင့်မလို့မစားခြင်းလည်းစားခြင်းလည်းစိတ်ဖြစ်ပေါ်လာစေတယ်ရှားဆောင်လက်ပတ်ပလင်းကစားဆောင်လက်ပတ်ပလင်းကိုတောက်တုံးထားမယ်ဆိုရင်မစားခြင်းဘူးဒါကြီးမစားခြင်းဘူးဝိုင်းမစားခြင်းဘူးဆိုတဲ့စိတ်ကိုပျောက်ပြီးတော့မှ तू ကခဏလေးနဲ့ပဲအစာကြေစနစ်ကိုအလုံးလုံးပေးတာဖြစ်တဲ့အတွက်ကြောင့်မလို့အစာကိုမြန်းများပို့ပြီးတော့မှစားသုံးလာနိုင်တာဖြစ်ပါတယ်ဒါလည်းပဲကျွန်တော်တို့ဆက်ဆက်မောကုမ္ပဏီရဲ့စားဆောင်လက်ပတ်ပလင်းအဓိကအားသာချက်ပဲဖြစ်ပါတယ်နော်နော်အားလုံးပဲအဲ့တော့နောက်ထပ်တစ်ခုကကျတော့ကျွန်တော်တို့ဒီမှာကျမ်းပါပြီးတော့မှခုနပြောလိုမျိုးပြပြရှင်ရှင်နဲ့နေသွားမှုဆိုတာကလူတိုင်းမှာအခက်အခဲပြဿနာတွေမရှိဘူးဆိုရင်တော့အမြဲတမ်းပျော်ရွှင်နေမှာပေါ့နော်အဲ့တော့အစားတောက်မစားနိုင်ဘူးဆိုလို့ချင်းလဲပြပြဝါဝါဖြစ်ပါမလားပြပြဝါဝါမဖြစ်ဘူးအဲ့တော့ခုနပြောလိုမျိုးစားသုံးလိုက်တဲ့အစားတောက်တွေကနေပြီးတော့မှခန္ဓာကိုယ်အတွက်လိုအပ်တဲ့ဆဲတွေဆိုတာကခုနပြောလိုမျိုးနေ့စဉ်နဲ့အမျှထဲတဲ့ဟာကနေပြီးတော့မှထုတ်တဲ့ဟာကများနေရင်ရောအဆင်ပြေပါမလားအဆင်မပြေဘူးဥပမာအစာမစားဘဲနဲ့ကျွန်တော်အစာအခုနပြောလိုမျိုးကျဉ်ညံ့မှုမရှိဘူးဆိုရင်ထပ်ပြီးမထည့်နိုင်ဘူးဆိုရင်ထည့်တာကနဲတယ်ထုတ်တာကများတယ်ဆိုတာကအလုံးလုံးတဲ့အချိန်စရာတွေပိုပြီးများမလားဘူးလားအလုံးလုံးတဲ့အချိန်တွေများလာတယ်ဆိုရင်အစာကမစားဘူးဆိုရင်ဒါကပြဿနာဖြစ်လာနိုင်တယ်နော်ပြဿနာဖြစ်လာနိုင်တယ်အဲ့တော့ဒီနေရာလေးမှာကျွန်တော်သိရမှာကကျတော့ရှားဆောင်လက်ပတ်ပလင်းကကျတော့အခုနပြောလိုမျိုးပဲဝင်းကိုပုံမှန်ပျော့ပျော့လေးသွားစေတယ်ပုံမှန်တောက်သုံးထားမယ်ဆိုရင်ကျွန်တော်ဘာကိုပဲစားတာစားတာကျွန်တော်ရဲ့ဒီစောဝါမှာပူတာတွေမရှိဘူးစက်တာတွေမရှိဘူးနော်တကယ်လို့ကျွန်တော်အချင်းတွေအစိုးတွေအဆက်တွေကိုစားထားမယ်ဆိုရင်ထိုင်ပြီးဝင်းသွားလိုက်တဲ့အချိန်မှာမဆက်ဘူးလားဆက်တယ်နော်ဆက်လားဆက်စရာမဟုတ်ဘူးနော်ဆက်ရင်ဆက်တယ်မဆက်ရင်မဆက်ဘူးတိနာပဲကိုစားတာဘာစားလဲဆိုတာနော်ကျွန်တော်တော့မဆက်ဘူးအကောင်းမွေးတာအဲ့တော့ဆက်ရင်လည်းဆက်မယ်မဆက်ရင်လည်းမဆက်ဘူးတခါတလေဆိုလို့ရှိရင်နန်းနန်းပင်တို့စူပုံရွက်တို့စားတယ်ဆိုလို့ရှိရင်ကိုအနံ့အောင်ကိုခံနိုင်လားမခံနိုင်ဘူးအဲ့လိုမျိုးအနံဇိုးတွေကနေပြီးတော့မှထွက်လာတဲ့အရာတွေအားလုံးကိုလည်းပဲရှားဆောင်လက်ပတ်ပလင်းကိုတောက်သုံးထားမယ်ဆိုရင်ခုနပြောလိုမျိုးဝင်းထဲမှာအနံတွေကိုပါသူကတတ်တာပျောက်ကင်းပြီးတော့မှရှော့ချပေးနိုင်မှာဖြစ်ပါတယ်ဒီစနစ်လည်းအရင်ကောင်းတာဖြစ်ပါတယ်ပြီးရင်ရွှေထွက်များတဲ့သူတွေကိုတောက်သုံးလိုက်တဲ့အစားစာပဲဖြစ်ဖြစ်ကိုစားတောက်လိုက်တဲ့အစားစာကနေပြီးတော့မှထွက်လာတဲ့အခါမှာအနံတွေထွက်မလာဘူးလားကြိုင်းမြောင်းလိုက်တဲ့အခါမှာပဲဖြစ်ဖြစ်ဝီပိသားအနံ့နေမှာပဲဖြစ်ဖြစ်စွဲနေတာမရှိဘူးလားအဲ့လိုမျိုးစွဲနေတဲ့အနံ့နေကိုလည်းပဲရှားဆောင်လက်ပတ်ပလင်းကရှော့ရှာပေးမှဖြစ်ပါတယ်ရှားဆောင်လက်ပတ်ပလင်းကိုတောက်သုံးထားမယ်ဆိုရင်နော်အဲ့တော့ကိုယ့်ရဲ့တငယ်ချင်းတွေမင်းအနိုင်ရလည်းနန်လိုက်တာဆိုလို့ရှိရင်မိတ်ဆက်ပေးပါဒါကအစားတောက်ကနေပြီးတော့မှရွှေထွက်များပြီးတော့မှခန္ဓာကိုယ်ပြန်ပြီးလာတာဖြစ်ပါတယ်အဲ့ဒီအနံ့ဆိုးတွေကိုလည်းပဲရှော့ရှာပေးမှဖြစ်ပါတယ်နော်အဲ့တော့နောက်ထပ်တစ်ခုနောက်တစ်ခုကကျတော့ခုနပြောလို့မို့အစာအိမ်နဲ့ပတ်သက်ကျွန်တော်မသိတဲ့ဈေးတွေကိုအလွန့်ကျုံတောက်တာမျိုးကျွန်တော်ကိုယ်တိုင်ကလည်းပဲကိုတော့နားမလဲဘူးဆရာဝန်ဈေးကိုအလွန့်ကျုံတောက်တာပဲတောက်ခဲလို့လည်းပဲဥမာကြီးတက်ပေါက်ခဲ့တာလေဆရာဝန်မှာတော့ပြည့်မရှိပါဘူးကိုယ်တိုင်ကကျမ်းမာရေးပျောက်ရှင်တာဟုတ်တယ်ဟုတ်အဲ့တော့အဲ့ဒီမှာကျွန်တော်ကုသလာတဲ့ဈေးတွေနဲ့ပတ်သက်ပြီးတော့မှတိုင်းရင်ဈေးနဲ့ပေါ်ဆက်ထားတဲ့ဈေးဆိုတာကျွန်တော်တောက်သုံးတဲ့သူအရန်နေကြတယ်ဖြစ်လာပြီဆိုရင်အင်္ဂလိပ်ဆေးတို့ဘာလို့တောက်သုံးကြရနော်အဲ့တော့တိုင်းရင်ဆေးစစ်စစ်ကနေပေါ်ဆက်ထားပြီးတော့မှတဘာဝသီးနှံကနေရလာတဲ့ရှားဆောင်လက်ပတ်ပလင်းကိုကျွန်တော်တို့တောက်သုံးတင်တယ်ရှားဆောင်လက်ပတ်ပလင်းအဲ့တော့သ
tu yazi lai pora ma hope ne lu jin ne chei ja ma chano twa bi khu da lan ma hope bu tu ye yazi ne yadi lai chano lu sha song la pat plin ko thau lo ya da phit ba de a lo ko ma chwan jin ne english si li ko taw thong da le so yin aku na pyo lo myo u nau de pyet si twa da myo ma phit la nai u la u nau de pyet si twa da ri phit la nai ne a yu a sin a mit de chano lu ma tan ma da ri phit la nai ne da ro english si ko တဲ့သူတွေเนาะပြီးရင်စပင်းနေသွေးလင်မရှောင်းတော့တာဗောယူတွေပေါက်လာတာဗောပဲဒီစေးဝါးတွေ ਨੇ စိုင်းနေเนาะအဲ့တော့ပြီးလို့ရှိရင်ငငယ်ရွယ်ရွယ်နဲ့ကျွန်တော်တို့သွားမကောင်းတာတွေဘာတွေညာတွေဗောပြီးလို့ရှိရင်လည်းပဲ40ဝင်းကျင်လောက်နဲ့အသက်သွားကျိုးနေတဲ့သူတွေเนาะ35 40လောက်နဲ့သွားနေတဲ့သူတွေရောပါလားဒါကလည်းပဲရင်းရေးကြီးပါတယ်အဲ့တော့အခုနပြောလို့မို့ခုခံအားကနေပြီးတော့မှာအင်္ဂလိပ်စေးကိုများများစားစားတောက်သုံးလိုက်တဲ့အချိန်မှာကောင်းကောင်းမအိပ်ဘူးကောင်းကောင်းမစားတဲ့အချိန်မှာလည်းပဲခန္ဓာကိုယ်ကအာအင်းနေရှိတက်လာတဲ့အချိန်မှာသပင်းနေဖြူလာတာမျိုးသွားတွေကျိုးလာတာမျိုးမျက်လုံးတွေဝေဝါးလာတာမျိုးလည်းမဖြစ်လာနိုင်ဘူးလားဖြစ်လာနိုင်တယ်ရှားဆောင်လက်ပတ်ပလင်းကအဲ့ဒီတန်ကိုလည်းပဲရှော့ရှာဖြစ်ပါတယ်နော်အရင်ကောင်းပါလေအဲ့တော့ဟုတ်ပြီနော်ဒါကတော့နှလုံးနဲ့ပတ်သက်ပြီးတော့မှဖြစ်လေဖြစ်တာရှိတဲ့သူတွေအတွက်အထူးသဖြင့်ဂယုဆိုင်ပါပြီးရင်ဦးနှောင်းနဲ့ပတ်သက်ပြီးတော့မှပြီးရင်လက်အစစ်မြင့်နဲ့ပတ်သက်ပြီးတော့မှသွေးလေနော်သွေးလေပိတ်နေတဲ့သူတွေအတွက်ဖြစ်ပါတယ်ပြီးရင်လယ်ဘေးမှာရှိပြီးတော့မှကျွန်တော်တို့ရှက်ခင်ကနေပြီးတော့မှတွေ့ဘူးလားအဲ့ဒီလူတွေအတွက်လည်းရှားဆောင်လက်ပတ်ပလင်းတိုက်ပေးပါနော်ပြီးလို့ရှိရင်လည်းပဲအာနော်ပြီးလို့ရှိရင်လည်းပဲသူမြင်သမင်းစားနေတာလည်းမဟုတ်တယ်မောယုံမှာတော့အိမ်မပြောတော့ပါဘူးအဲ့ဒါလေဘာဖြစ်လဲတော့သူများသမင်းစားတော့မစားတော့မှာဆိုလို့သမင်းစားနေလားဘာမှအဲ့လိုလူမျိုးတွေတာကပြစ်ချင်လို့ဖြစ်တာလည်းမဟုတ်ဘူးနော်သူတို့သမင်းတကာကြီးလှုပ်တာမဟုတ်ပါဘူးလားဒီထဲမှာဒီမှာတစ်ပြီးဆို့လာပြီဆိုသူတို့နေနိုင်လားနေနိုင်တော့ဒီတိုင်းမှာကိုတော့နှာခေါင်းပိတ်နေပြီဆိုလို့ချင်းနေနိုင်လို့လားဒီတိုင်းမှာပဲအသက်ရှူကြက်လာတဲ့အခါလမ်းကြောင်းကိုရှက်ရှင်းဒီရှက်ပေါက်ကနှစ်ပေါက်ကိုသူတော့တွားတာဖြစ်တဲ့အတွက်ကြောင့်မလို့နှာခေါင်းကအလုံးမလုံးတဲ့အခါကျဗဇက်ကနေပြီးရှူရအဲ့ဒါဒီရှက်ခင်ပေါ့အဲ့ဒီရှက်ခင်ရဲ့အပူဒဏ်ကြောင့်ဖြစ်လာတဲ့နှာရည်ယိုတာကျွန်တော်တို့နှာခေါင်းပိတ်တာပြီးလို့ရှင်ကက်ထာတွေကိုလည်းပဲရှားဆောင်လက်ပတ်ပလင်းကနေဆက်ရှင်တတ်တာပျောက်ကင်းသွားမှာဖြစ်ပါတယ်နော်ပြီးရင်ဦးမာကြီးလမ်းကြောင်းကနေပြီးတော့မှတက်လာတဲ့အသေးတို့ကြောက်ကတ်တို့လုံးညမှာသွားတဲ့အဓိကဖြစ်တဲ့ကီးကိုလည်းပဲသူကအမြန်ဆုံးအလုံးလုံးပေးมาဖြစ်ပါတယ်ဒါကတော့ခန္ဓာကိုယ်တစ်ခုလုံးမှာလည်းဒီဘက်လဲတဲ့စနစ်ကိုထိတယ်ပြီးရင်ခန္ဓာကိုယ်မှာဖြစ်ပေါ်လာတဲ့အရာတွေအားလုံးပေါ့ကျွန်တော်တို့ရွှေတွေတန်တွေထွက်လာပြီဆိုလို့ချင်းဘလောက်ပဲတွေပဲလိမ့်လာလိမ့်လာမျက်နှာကြီးရတဲ့လိုက်တဲ့ကြောက်စရာကြီးဖြစ်နေသေးတွေ့လားတွေ့ဘူးလားတွေ့ဘူးလားနော်အဲ့တော့ကျွန်တော်ဒီမှာလဲကျွန်တော်တနေ့လုံးဘလောက်ပဲအလှတွေပဲပြင်တာပြင်တာဘိုင်းအောင်ဘိုင်းနာဖြစ်နေတယ်ဆိုနှစ်ပတ်ရွှေတွေကြာပြီးတော့မှမျက်နှာရုံမောင်းကိုပြီးတော့မှတွေ့ဘူးလားအဲ့ဒီလိုမျိုးပြဿနာတွေကိုလည်းပဲရှော့ရှာပေးနိုင်တယ်ဆိုတာကိုပြောပြပေးချင်တာဖြစ်ပါတယ်နော်ပြီးရင်ဒီမှာပြီးလို့ရှိရင်လည်းဘကုနာပြောလို့မျိုးစအုံနဲ့ပတ်သက်ပြီးတော့မှစအုံနဲ့ပတ်သက်ပြီးတော့မှအိမ်သာတက်လိုက်တဲ့အခါမှာလက်ကောင်းထွက်တယ်လို့မျိုးခံစားရတဲ့သူတွေဥကြတာပေါ့ဗျာနော်ကျွန်တော်ကငငယ်တုန်းကအဘကြီးကဥကြတယ်ဆိုတော့ကျွန်တော်အူတော့လိတ်ထွက်တယ်လိတ်ထွက်ဆိုတော့ကျွန်တော်ကဘာကြီးအဲ့ဒီလိတ်မှာမျက်လုံးပါလားအဲကိုကမေးတာအမှန်ကတော့ तू ပြောတာကကျတော့ဝင်းချုပ်တဲ့ခါကျတော့အတကုံညှက်ရတယ်လေထိုင်ပြီးကျွန်တော်ဒီတိုင်းနိုင်ငံမှာလိုမျိုးဟိုထိုင်ပြီးပါတဲ့ဟာတွေမဟုတ်ဘူးလေယူမှာဆိုတော့ဒီလိုမျိုးစောင်းစောင်းထိုင်ပြီးပါတာလေအဲအဲ့တော့ကျွန်တော်ကမေးတယ်အဘကြီးအဲ့မှာလိတ်တွေဘာတွေထွက်လာမျက်လုံးတွေဘာတွေပါလားအဲ့တော့အဲ့လိုမျိုးလိတ်ကောင်းယောဂကိုလည်းပဲရှားဆောင်လက်ပတ်ပလင်းကကာကွယ်ပေးမှာဖြစ်ပါတယ်နော်အဲ့တော့ပြီးရင်နှလုံးဒါလေးကျွန်တော်ပြောသွားပြီးသွားပြီနော်ဒီအရာတွေကိုလည်းပဲကာကွယ်ပေးသွားမှာဖြစ်ပါတယ်အဲ့တော့နောက်ထပ်ဒါကတော့ကျွန်တော်ကိုယ်တိုင်ကကျွန်တော်တောက်သုံးခဲ့ရှားဆောင်လက်ပတ်ပလင်းကုမ္ပဏီကိုကိုယ်တိုင်ကိုကြသွားရောက်လေ့လာခွင့်ရရှိခဲ့တာဖြစ်ပါတယ်ဟုတ်အဲ့တော့ကျွန်တော်ဆက်ဆက်မောကုမ္ပဏီကရှားဆောင်လက်ပတ်ပလင်းကသူများချီကနေယူရောင်းတယ်လို့ကျွန်တော်အစားကထင်ခဲ့တာဟုတ်လားမဟုတ်လားမဟုတ်ပါဘူးဆက်ဆက်မောင်းကုမ္ပဏီကိုယ်တိုင်ကထုတ်လုပ်ပြီးတော့မှရောင်းချပေးတာဖြစ်ပါတယ်ဒါကြောင့်မလို့ကျန်တဲ့မှာရေခုန်စိတ်လို့တာကျွန်တော်ကြာရေတစ်တလုံးကောင်းပြီက
ကျွန်တော်ကျမ်းမာရေးအိုရီတွေ့ပြီ။ဘာကြောင့်လဲဆိုတော့အစ်နော်အစ်အစ်တွေကိုထပ်ပြီးထုတ်တာဖြစ်ပါတယ်။အဲ့တော့ရှားသောလက်ပတ်ပုံဖဲနဲ့ဂျယ်ဝမ်းကိုလည်းသူကထပ်ပြီးတော့မှပါဝင်ပူအောင်ပေးထားတယ်။ဂျယ်ဝမ်းလည်းဒီနေရာကနေထုတ်တာဖြစ်ပါတယ်နော်။အဲ့တော့ကျွန်တော်အလုံး120ရောင်းရတဲ့သူတိုင်းလိုက်ခွင့်ရမှာဖြစ်ပါတယ်။အဲ့တော့120ရောင်းရအောင်ကြိုးစားတလားနလားဆိုတဲ့အတော်တွင်းမှာရှားဆောင်လက်ပတ်ပလင်းကုမ္ပဏီကိုတွားရောက်ခွင့်ရမှာဖြစ်နော်အလုံးစူးစမ်းမယ်အတော့ဘီနောက်တစ်ချက်ကကြတော့ကျွန်တော်တို့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှဖြစ်ပေါ်လာတဲ့အရာနော်အစာအိမ်သွေးကြောကျမ်းမာရေးကိုဝင်ပြစေတဲ့အကြောင်းရင်းတွေအစာအိမ်နဲ့ပတ်သက်ပြီးတော့မှကျမ်းမာရေးဝင်ပြစေတဲ့အကြောင်းရင်းပြီးရင်ပုံမှန်ဆိုရင်အစာကခန္ဓာကိုယ်တစ်ခုလုံးကိုလုံလုံလောက်လောက်ပံ့ပိုးပေးနိုင်တယ်နော်ဒါမဲ့ဒီနေရာမှာတည်ရမှာကကြတော့သွေးညစ်ပေးနိုင်ပေမဲ့ခန္ဓာကိုယ်တစ်ခုလုံးကိုသွေးညစ်ပေးနိုင်ပေမဲ့အိုမင်းလာတဲ့အခါမှာတော့ခန္ဓာကိုယ်ရဲ့သွေးတွေကကျွန်တော်အလုံးမလုံးနိုင်တော့ဘူးအလုံးမလုံးနိုင်တော့ဘူးဆိုကျွန်တော်အစာအိမ်တော့ခုနကျွန်တော်ပြောလာတဲ့အရာတွေကိုလှုပ်ပေးနိုင်သေးလားမလှုပ်ပေးနိုင်တော့ဘူးနော်မလှုပ်ပေးနိုင်တော့ဘူးဆိုရင်ကျွန်တော်တို့ဓာတ်တွေကနှလုံးယောဂါကိုပို့ပြီးတော့မှဖြစ်ပေါ်လာတော့ခုနအစာအိမ်ယောဂါကိုလည်းပို့ပြီးတော့မှဖြစ်လာနိုင်တယ်နော်ဖြစ်လာနိုင်ရည်ရှိတယ်ပြီးရင်ခန္ဓာကိုယ်ထဲမှာရှိတဲ့တချို့တော့ကျွန်တော်တို့ဆွဲတောက်နေတဲ့ဈေးတွေကလည်းပဲအစာရင်ဖြစ်မလာနိုင်ဘူးလားအစာရင်ဖြစ်လာနိုင်တယ်တခါလေကျွန်တော်တို့ဆွဲတောက်တဲ့ဈေးတွေကလည်းပဲကျွန်တော်တို့အစာရင်ဖြစ်လာနိုင်တယ်အဲ့တော့ကျန်းမာရေးအတွက်သွေးလေနဲ့ပတ်သက်ပြီးတော့မှဝင်ပြစေတဲ့အကြောင်းရင်းကကြတော့အစာရင်ကနေအဓိကလာတာဖြစ်လို့ပဲအစာရင်ကိုသာကျွန်တော်တို့ကကောင်းကောင်းမွန်မွန်စောင့်ရှောက်မထားဘူးဆိုရင်ခန္ဓာကိုယ်တစ်ခုလုံးမှာရှိတဲ့ကျန်းမာရေးတွေအလုံးကပို့ပြီးတော့မှစိုးဝါလာမှာဖြစ်ပါတယ်အဲ့တော့အဓိကမိန်းကပါတယ်အစာအိမ်ပဲဟုတ်တယ်ဟုတ်အစာအိမ်ကနေအဓိကအရာတွေကိုတွားတာဖြစ်တယ်ဟုတ်တယ်ဟုတ်အဓိကအစာအိမ်ကျွန်တော်တို့မကောင်းတာဘူးဆိုရင်ကျွန်တော်အလုံးလုံးလို့ရပါမလားအလုံးလုံးလို့မရဘူးဒါကြောင့်မလို့အစာအိမ်အတွက်လည်းပဲကျွန်တော်တို့ရှားဆောင်လက်ပတ်ပလင်မဖြစ်မနေတောက်သုံးပေးပါကျွန်တော်ထပ်ပြီးရောမှာပြောကြတာဖြစ်တယ်နော်ထပ်ခါထပ်ခါပြောရတာဖြစ်ပါတယ်နော်နော်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့အဝလွန်တာတွေနော်အဝလွန်တဲ့သူတွေတင်းမှာပါလားတိတ်တော့မပါကြပါဘူးနော်အဝလွန်တဲ့သူတွေအဲ့အဝလွန်တာကိုလည်းပဲခုနပြောလို့မျိုးရှော့ရှာပေးတယ်ပုံကနောက်မှလာတာဖြစ်တယ်နော်ပြီးရင်ကျွန်တော်ဒီမှာတလားတခါကျွန်တော်စစ်တဲ့အခါမှာလည်းပဲအစာအိမ်နဲ့ပတ်သက်ပြီးတော့မှဘယ်အစားအစာကိုစားရမှာလဲဘယ်အစားတောက်တွေကိုစားတောက်သင့်လဲဆိုတာကိုကျွန်တော်တို့ကျန်းမာရေးနဲ့ပတ်သက်ပြီးတော့မှမေးလင်းမရှိဘူးကြုံရကိုပဲစားခဲ့ကြတာပဲဟုတ်တယ်ဟုတ်အဲ့ဒီအရာကပဲကျမ်းမာရေးကိုပို့ပို့ပြီးတော့မှစိုးဝါလာတယ်ကျမ်းမာရေးကိုပို့ပို့ပြီးတော့ကြိုက်လာတာဖြစ်ပါတယ်အဲ့တော့အစားရှောင်ကျင်တာမရှောင်ကျင်လားကြိုက်တဲ့အရာကိုလည်းစားကျင်တယ်ဟိုဟာလေးလည်းစားကျင်တယ်ဒီဟာလေးကိုလည်းစားကျင်တယ်ဆိုရင်ဘာကိုတောက်သုံးထားသင့်လဲရှားဆောင်လက်ပတ်ပလင်းကိုတောက်သုံးထားသင့်တယ်မိတ်ဆွေတို့အားလုံးကြိုက်တဲ့အစားအစာကိုစားရှားဆောင်လက်ပတ်ပလင်းရှိရင်ရပြီအင်းနော်ကြိုက်တဲ့အစားအစာကိုစားရှားဆောင်လက်ပတ်ပလင်းရှိရင်ရပြီနော်အဲ့တော့အဲ့ဒီနေရာမှာပဲဒီမှာဆိုလို့ရှိရင်လည်းအစာအိမ်နဲ့ပတ်သက်ပြီးတော့မှအစာအိမ်ကင်ဆာလိုမျိုးဖြစ်တာပေါ့နော်ပြီးရင်ဒီမှာကျွန်တော်ကြောက်စရာကြီးတွေမကောင်းဘူးလားအဲ့ဒါကြီးတွေကပြည်တည်နေတာပိုက်ထဲမှာဝင်ပြီးတော့မှပြည်လုံးကြီးတွေလိုမျိုးအသားလုံးကြီးတွေဖြစ်ပြီးတော့မှခွဲလိုက်ရင်လည်းပဲပိုက်ထဲကဥတွေကထွက်လာပြီးတော့မှရှုပ်လို့လည်းမရအောင်ဒါဆိုရင်ဘာဖြစ်လဲတေးပြီးတေးပြီးဆိုဒါကအဓိကကဘာလဲဆိုတော့အစာအိမ်ရဲ့သွေးကြောကနေပြီးတော့မှလည်ပတ်စေတဲ့အရာဖြစ်လို့ပဲအဓိကအစာအိမ်ကနေပြီးတော့ခုနပြောလိုမျိုးကင်ဆာဆဲတွေကိုခုနလိုမျိုးပြန်ပြီးတော့မှဖြစ်လာတာဖြစ်တယ်။အစာအိမ်ဆဲကနေပြီးတော့မှကင်ဆာဖြစ်နိုင်ခြေရှိတဲ့အရာတွေကိုသူကသွားတာ။သွားတဲ့အခါမှာမိန်းကလေးလေးဆိုလို့ချင်းလဲခုနပြောလိုမျိုးဒီအောက်ပိုင်းနေရှင်းနေသွားတာမို့ဒီဘိုက်ကြီးတွေပူပိန်ပြီးတော့မှအစာအိမ်ဖြစ်လာပြီးအစာအိမ်ကင်ဆာလိုမျိုးဖြစ်လာပြီးဆိုလို့ချင်းလက်မောင်းလေးတွေကလည်းဒီးတလေးတွေဟုတ်တယ်ဟုတ်ခြေသလုံးလေးရတဲ့ပယိုးတွေကလည်းကျပြီးတော့အသားတွေကလည်းထောင်းပြီးတော့မှတကယ့်ကိုရုပ်ပြက်ဆင်းပြက်ဖြစ်မသွားဘူးလားဖြစ်သွားတယ်အခုဆိုရင်ဒီမှာအဲ့လိုမျိုးယောဂါတွေဖြစ်တဲ့သူတွေတောင်မှပဲရှားဆောင်လက်ပတ်ပလင်းကိုဆွဲသုံးလာတာဆိုရင်ကျန်းမာရေးတရားရဂိုင်းတော့ကောင်းနေတဲ့ထုတ်ကုန်ဖြစ်လို့ဒါကြောင့်မလို့လူတိုင်းတောင်းတင့်တယ်လို့ပြောတာဟုတ်လားအဲ့တော့ဖြစ်နေတဲ့သူတွေတောင်မှပဲလက်တွေ့သုံးဆွဲတာဆိုရင်ပျောက်ကင်းသွားတယ်ဆိုရင်မဖြစ်ထားတဲ့သူတွေကြိုတင်ကာကွယ်ထားဖို့ရည်မကြီးဘူးလားကြိုတင်ကာကွယ်ထားဖို့ရည်ကြီးတယ်အဲ့တော့ရှားဆောင်လက်ပတ်ပလင်းကိုလူတိုင်းလူတိုင်းအတွက်များများလက်ဆင့်ကမ်းပေးပါကိုတိထားရင်ကိုထပ်ပြီးတော့မှလက်ဆင့်ကမ်းပေးပါအဲ့တော့မကြခင်မှာလည်းပဲကျွန်တော်တို့ရှားဆောင်လက်ပတ်ပလင်းရောင်းအားအများကြီးကောင်းပြီးတော့မှ
ယုံကိုကိုယ်တိုင်ကိုကြသွားရောက်လေ့လာမယ်ဆိုတဲ့သူတွေတငယ်ချင်းကိုလက်ဝါးလေးရိုက်ပြီးအားပေးလိုက်ပါဦးယုံကိုကိုယ်တိုင်ကိုကြသွားရောက်လေ့လာမယ်နော်တကယ်ရောရှိရောရှိရလားတကယ်ရောဟုတ်ရဲ့ဟုတ်ရဲ့လားဆိုတာနော်ဟုတ်ပြီအဲ့တော့ဒါကတော့နောက်ဆုံးအပိုင်းလေးဖြစ်ပါတယ်ကျွန်တော်လူတိုင်းကြုံရတဲ့အရာဖြစ်တယ်ဟုတ်တယ်ဟုတ်ကိုဗစ်ကာလမှာကျွန်တော်ကိုဗစ်ကာလမှာဘာလုံးလို့ဘာကြံရမှန်းမသိဘူးဘာဆေးတွေတောက်သုံးရမှန်းလည်းမသိဘူးအခုနပြောလို့မှာခွိခေါခွိခေါနေနဲ့ဝီယောင်ဝီယောင်နေနဲ့ပါနေတဲ့သူတပုံကြီးပဲဟုတ်တယ်ဟုတ်ဆေးရုံဆေးကန်းနေလည်းပဲမလောက်လို့ဒီနေ့လမ်းမတွေမှာလည်းပဲပြည့်ကျက်နေတိုင်းမရှိလားဒါပေမဲ့ဆက်ဆက်မောမှာ300ဘတ်နဲ့မန်ဘာဝင်ပြီးအသင်းဝင်ထားတဲ့သူတိုင်းကိုဗစ်ကာလမှာအားလုံးကြော်ပြတ်နိုင်ခဲ့တယ်ကိုဗစ်ကာလကြော်ပြတ်နိုင်တယ်ဆိုရင်တခြားယောဂဆိုတာမဟုတ်တော့ဟုတ်တယ်ဟုတ်ကိုဗစ်ကာလမှာရှားဆောင်လက်ပတ်ပလင်းကိုတောက်ပြီးစူးစမ်းလာတာဆိုရင်တသိန်းခွဲဝင်ငွေကိုဒီနေ့အချိန်ကြီးရခဲ့တာဖြစ်ပါတယ်ဒါကြောင့်မလို့ရှားဆောင်လက်ပတ်ပလင်းကိုအရင်ကျေးဇူးတင်ပါတယ်ထုတ်လုပ်ကုမ္ပဏီရောကုမ္ပဏီပိုင်ရှင်ကိုရောအဲ့တော့အားလုံးလည်းပဲကျမ်းမာရေးကအခုပြောလို့မျိုးကိုဗစ် -19 ကကထပ်ပြီးလာအောင်မလားဆိုတော့ဘလူးမမသိလာနိုင်ဘူးနော်ပြီးတော့အစာအိမ်ယောဂတမျိုးတည်းနဲ့မဟုတ်ဘဲနဲ့ကိုဗစ်လိုလူတွေရဲ့အသက်အန္တရာယ်ကိုခဏလေးဆိုတဲ့အတော်တွင်းမှာသိစေနိုင်ယောဂကိုတောင်မှပဲရှားဆောင်လက်ပတ်ပလင်းကနိုနိုနိုမလာနဲ့ဆိုပြီးတားပြပါတယ်နော်အဲ့တော့ရှကေထဲမှာရှိတဲ့အရာတွေအားလုံးဆလုတ်ထဲမှာရှိတဲ့အညီကြီးတွေအားလုံးအားလုံးကိုရှားဆောင်လက်ပတ်ပလင်းကနေပြီးတော့မှအညီကြီးတွေရှိသမျှအရာတွေအားလုံးကိုစေချောပေးတာဖြစ်တဲ့အတွက်ကြောင့်မလို့အတန်အန်တရေကနေလွမြောက်ခဲ့တဲ့သူတွေလူကြီးတွေတိန်းနဲ့ချီတန်းနဲ့ရှိခဲ့တာဖြစ်ပါတယ်။နောက်ထပ်တစ်ခုကကျွန်တော်ရှားဆောင်လက်ပတ်ပလင်းလုပ်ငန်းကိုသွားပြီးလေ့လာတဲ့အချိန်မှာကိုဗစ်ကာလမှာတဲ့ကျွန်တော်တို့လုပ်ငန်းထဲကသူတွေကိုဘာဆေးမှမတိုက်ဘူးရှားဆောင်လက်ပတ်ပလင်းပဲတိုက်ခဲ့တာဖြစ်ပါတယ်တဲ့။ကျွန်တော်တို့နဲ့သွားပြီးလေ့လာတဲ့သူတွေဆိုအားလုံးသိတယ်။တရားမှနှာစည်းချောင်းဆိုးတာတော့မဖြစ်ခဲ့ဘူးတဲ့။ရှားဆောင်လက်ပတ်ပလင်းကြောင်းမယ်။ဒါကြောင့်မလို့အခုလိုမှနှာစည်းချောင်းဆိုးတာတွေခေါင်းမူးခေါင်းကိုက်တာတွေရှိရင်ရှားဆောင်လက်ပတ်ပလင်းတောက်လို့အရင်အရေးမကြီးဘူးလား။ရေးကြီးပါတယ်။အဲ့တော့ okay ပါ။အဲ့တော့ဒီနေ့ကျွန်တော်ပြပေးတဲ့ရှားဆောင်လက်ပတ်ပလင်းကတော့ဒီနေရာလေးမှာတင်ပြီးဆုံးသွားပါပြီ။အဲ့တော့ရှားဆောင်လက်ပတ်ပလင်းနဲ့ပတ်သက်ပြီးတော့မှမဝေရသေးတဲ့သူတွေမတောက်ဘူးသေးတဲ့သူတွေအမြန်အောင်တောက်သုံးပေးပါအမြန်အောင်ကျမ်းမာရေးကိုစောင့်ရှောက်ပေးပါလို့ပြောရင်းနဲ့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်။ MC ကိုကျွန်တော်စင်မီဘော်သူဖိတ်ခေါ်ပါတယ်ခင်ဗျာ။